ยันในตาตนาเนี่ยนัทงาอย่างงาเสร็จตะคุณเนี่ยก้อนซาตะกระเดี๋ยตะทองตรงอย่างคนเนสเสพีกุณเนี่ยกระทรวงลาวิจโองาเย็นเนี่ยคริตะกระเดี๋ยนัทงชิกุณเนี่ยเมล่านัสเซลีเย็นเนี่ยออสเตรเลียนังซิดนีย์มิวพิลาวยะกเวฮีวัลันအမှတ်38ပါရမီဓမ္မရိပ်သာအတွင်း၌ဆွမ်းငါဆွမ်းမအလှတကအလှအမဓမ္မဒါနကုသိုလ်ရှင်အတိတိတို့ဤပစ္စယနုကဟကိုခံယူကဝေယဝဆဆောင်ရွက်ကြပေကုန်သောယောဂိသူတော်စင်အပေါင်းတို့ဤလောအားဒါနကိုခံယူလျက်သစ္စာဓမ္မတွင်ဖြစ်မြောက်၍အမှုဆောင်ကော်မတီလူချင်းများမှဦးဆောင်ပြီးစည်ရင်ချင်းပပြုလုပ်အပ်သောမောဂဝိပဒနာတစ္ဆာဓမ္မတပင်နေညအလုတ်တင်အလုတ်ပင်ဆယ်ရက်အတိတ်ထံအချိန်ပိုင်းအထုတရားစကံပွဲခြင်းဤ၉ရက်မြောက်သောနေ့ဤ၉ရက်မြောက်သောနေ့ဖို့တွင်တရားစကံအကြောင်းပြုပြီးတော့ဖျားမှုရှိတော်သံဃာရာအရှင်သူမြတ်နှင့်ယောဂီဂုံကိုအာယုံပြုလျက်အာယုံစွမ်းအာဟာရများဖြင့်တရားပြတ်ထညရှင်လန်းကလာရောက်စက္ကလူရန်ကြတဲ့တရားကျင့်ရင်ပါရမီရှင်ကုသိုလ်ရှင်ကြီးများကတော့ဥမြင့်သိမ်းဒေါ်နှင်းရီပွင့်မေတ္တာစုမြတ်မှလှူဒန်းစက္ကပူဇော်ကြပြီးနိစ္စအာဟာရကိုတော့ပြင်အနန္တကိုယ်ဝင်ကျေးဇူးရှင်မိဘနှစ်ပါးတို့အားရီမှန်း၍တမိမတ်ရင်ရင်အောင်မေတ္တာစုမြတ်မှလှူဒန်းစက္ကပူဇော်ကြလို့ညပိုင်းတရားနာကြောက်လာကြပေကုန်သောယောဂီတို့ရဲ့ဓမ္မဂုံအာယုံပြုပြီးတော့ညာပိုင်းအာဟာရများအဖြစ်ကျွေးမွေးအခန္တရညတဲ့တရားကျင့်လင်ပါရမီရှင်ကုသိုလ်ရှင်ကြီးများကတော့ဥတန်အောင်ဒေါ်ပြုံညီမမဝင်းမမိသားစုများမှလှူဒန်းစက္ကပူဇော်ချခြင်းဖြစ်ပါတယ်။၎င်းလူရှင်ကြီးများနဲ့တကောကယဝေယနီအတိတိမှတရားနာတရားထိုင်ကြောက်လာကြပေကုန်သောအမေအမညီကိုမောင်နှမဆွေတော်မျိုးတော်ယောဂီသူတော်စင်အလုံးတို့အားဘုန်းကြီးများကျေးဇူးဆက်ဟောကြားရမည်တရားကတော့နိဒာနဝကတန်ယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနဲ့သစ္စာတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နဲ့ဓမ္မတက္ကနီပါဠိတော်ဝိတုဒ္ဓိမေအထကရနဲ့မဟာတိကမဟာသရိပ္ပံပါဠိတော်နဲ့အင်္ဂုတ္တရနိကသရုတ်ကနိဗ္ဗာန်ပါဠိတော်ဇာနုသောနိတုတ်တို့အခြေခံ၍ဟောကြားအပ်သောပြုံးသေးဖြစ်မှစိတ်ချရာတရားတော်ဤတရားတော်ကြီးကိုမဟောကြားသိမိမနာကြားကြသိမိတရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထွတ်ထန်းတပည့်ညီမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤဂုဏ်တော်ကိုအာရုံပြုပြီးတော့နမောတတ္တသုံးချိန်ဖြင့်ညီညာဖြဖြကတော်လိုက်ကြပါအောင်စုနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဟောတိယောနာသူဝါရှင်တော်မြတ်ဗုဒ္ဓဤအလိုတော်ကျကျေးဇူးတော်ရှင်အရဟန္တတဆုဖြစ်တော်မူသောမောဂုတ်ဆရာတော်ဘုရားကြီးဉာဏ်တော်ကိုဥထိတ်မှထားပြီးဟောကြနာကျမ်းမှာဖြစ်လေတော်ကြောင့်ဆရာတော်ဘုရားကြီးရေတာတည်ကုန်းတော်မူခဲ့သောမူလနှဖျားလင်္ကာဆောင်ပုဂ္ဂိုလ်ညီညာဖျားပြရွတ်ပပုဇော်ပြီးတရားပွဲစလိုက်ကြရအောင်မူလနှဖျားတစ္ဆာလက်ခုဘေကိုအလွာအင်္ဂါ12ပါးတရားကိုမြန်းနှင့်ကံဆူယုလေးဆူလိုက်ကြရအောင်မူလနှပြဆိုတိမာမူလနှပြဆိုတိမာ
เวสานิดนาติสานะคุสุติมาตมุริยาติสาทุกขาติสาตมุริยาติสาทุกขาติสาเลโกอัลวาสุติมาอเตจาวตลวาปิสุบันจุตลวาปิสุบันจาวตลวาอนาคจุตลวาเองอาสนบาสุติมาเวสาติงคาระเวียนนายกขลายนาคาตาวิรณะเตนาอุมาระกามาบวะสาติสรามรณะเตยโกมยานิสุริมาเวสาสุระมติราโกขวาระติงคาระสุระปิลาวตาโกขวาระวิญญาณโสราอติสัยโกขอบาระนายุโสราตวาจินนานันตวาระกายุสาจินนานันสาระกายุเอจินนานันเอตายุโลกขอบาระตัลลายรณะโสราอายรณะ6ปาโกขอบาระอายรณะ6ปาโสราเมสีนานะครับเลยโกเสยพัตโซดาตเวทีราโกขอบาระเวทนาโซราขันธาราโกขอบาระตัณนาโซราตัณเนตราโกขอบาระอุมาลันโซราสวัลนาโกขอบาระกามาบวาโซราปิลุอาทุฏฐาโกขอบาระสาติโซราปฏิทานเดนิราโกขอบาระสราโซราโอราโกขอบาระมรณะโซราเตราโกขอบาระตกะโซราโสยนาโกขอบาระปริเทวโซราโมจเวราโกขอบาระทุกขะโซราโกสิยราโกขอบาระธัมมนัตโซราไสเสยราโกขอบาระอุปายาตโซราปิสวาปูลาวนาโกขอบาระตุมมาอัสสะโสติมาทิงคาระเนวิญญาณทัสสะเวรณะเนตนาทัสสะกามภวะเนสาติทัสสะนยมูลโสติมาตนาเนอเวสาวะตวะโสติมากิเลสาวะกามาวะวิภากาวะกิเลสาวะ3ภาโสติมาอเวสาตัณหาอุมาระกามาวะ2ภาโสติมาทิงคาระเมกามะบวะวิภากาวะ10ภาโสติมาวิญญาณยุตัลลายรณะภาตะเวรณะสาติอุปาปาติบวะสรามรณะกาล3ภาโสติมาล้นเลปีดออติกาลยะคุปิเสปสุตุมังกาลนาวปิละตันอนาคกาล620โสติมาอติเจ้า605บาปิสุบันโจ605บาปิสุบันเจ้า605บาอนาคอโจ605บาอเตจัง605บาโสติมาอเวสาติงคาระตนาอุมาระบวะปิสุบันโจ605บาโสติมาวิญญาณนายุตาลายะนาภาตาวิรณะปิสุบันเจ้า605บาโสติมาเวียนนายุตัลลายรณะภาตะเวรณะอิชิตเวโสติมามูลนะพยาเตตเวติสสานะคุเตตเวเลกุอลวะเตตเวเถงาสนปาเตตเวตุมมาอัสสะเตตเววะตวะเตตเวกาละ3ภาเตตเว
ชิยานเสตตวะอิชิตวะโกอันเวเจมะทิเสอติกันตระมะลุจังติอารมณ์แม่ละอุจิลิติฉันทาเมตตาต้องอิริยาบถภิกษุฉันตาตะโลทายปิฮ้อจาละตันต้องเตยธรรมเมียโกอายุงตะบาใส่มะตวาเบเสร็จแล้วนายูมาตั้งไหนจะบาบีโยกุลสนกายุสุตวาเรลิงการะมาอตวยปะเนตวยเลชิตวยอีชิตวยมาพวกเรา2ยะมูลาโอแท้ไปแล้วมาไม่สู้เนาะบาบีโล2ยะมูลาโกแท้ไม่สู้ดาเลยโลมิงมูลาณเพียเน2ยะมูลาเตยโกจิน2นี่โลอตวยชิตวยเดมาแท้ไม่ตั่วตอดาโลมั่นหรอล่ะเนาะเตยโกจิน2โลบาดูโลแลตะเยกุจินดูโลข้องส่องเวกว่าเลยหละมูลณภยาก็อเวสาเนตนา2ยะมูลจะรอตนาเนอเวสาข้องส่องน่ะเวกว่าบาเดตะเยกุก็รออดุดุบาเวหอบพี่เนาะถ้าจังมะโลอีชิตเวสุดะอตวยชิตเวเดมา2ยะมูลก็เทไปတော့มาไม่ตั่วတော့อูไม่สู่တော့อูหอบพี่เนาะแกก็มีだဖြင့်กะนี่ปี้ดาเดตะยะนำเมลีก็บาเดแลပြုံးသေးဖြစ်မှာစိတ်ချရာဗါရလေပြုံးသေးဖြစ်မှာစိတ်ချရာဒါဖြင့်ယောဂရေပြုံးသေးဖြစ်ဖို့ဆိုတာလဲလောကမှာလဲများသောအပြင်ဟိုကြောက်ပြီးတည်တာနဲ့မကြောက်ပဲတည်တာများသောအပြင်ဘယ်ဟာကများလဲကြောက်ပြီးတည်တာများတော့ကြောက်တည်ရတယ်ဆိုတာကလဲပြုံးတည်တာလားမဲတည်တာလားဟဲ့ဒါဖြင့်ကြောက်ပြီးတည်ရတယ်မဲတည်ကဘယ်နှမျိုးတဲ့လဲယောဂရတို့ဟောထားပြီးသားပါဘယ်နှမျိုးတဲ့လဲ၄မျိုးပါ၄မျိုးမှာတက်ကသာသမီးနဲ့ပစ္စည်းဥစ္စာငါးပြာအယုံကာမဂုဏ်ခင်မင်ဆွဲလန်းတဲ့ပုဂ္ဂိုလ်သိရင်ဘယ်လိုသိမလဲကြောက်တည်တရားမယ်ဟုတ်မလားကြောက်တည်မှတော့ပြုံးမှလားမဲ့မှလားမဲ့မှပဲအခုကတည်းကတရိတာအဲ့ဒါဘာဖြစ်လို့များဖြစ်ရတာလို့လို့မေးလို့ရှိရင်တေဂာနိမခန္ဓာပေါ်ဘာမရောက်လို့အေးနေတော့ကဒီသားဒီသမီးဒီဆွေဒီမျိုးဒီတန်ဒီဝိုင်းဒီအိုဒီအင်းဒီချွေဒီငွေဒီကဒီယထာဟုတ်လားဒီရင်ဒီဥစ္စာပစ္စည်းဥစ္စာတွေနဲ့နေသွားခန္ဓာ၅ပါးယုံနဲ့၅ပါးဘာတခုမှမသိဘူးဖြစ်ပြဒုက္ခသစ္စာတရားဘာတလုံးမှနားမလဲဘူးအော် तू သိထားတာကငါသားပဲငါသမီးပဲငါမြေပဲငါပစ္စည်းပဲငါဥစ္စာပဲဒီတန် तू သိတာဒီခေါင်းရဲ့ခါရဲ့ခြေရဲ့လက်ရဲ့ယောက်ျားမိန်းမပုဂ္ဂိုလ်တရားငါသားငါသမီးငါမြေငါမြေတော့မဟုတ်တာ၄ကြည့်ပဲအဟုတ်ထင်မှ तू သိသွားတာ तू အမှန်တည်း तू ဘာမှမသိလိုက်ရအောင်လောကတလောကตุณีก็ได้ตะตันมา80อัตถะရှိတယ်80မှတည်တယ်ဆိုတော့ตะตัน80လုံးလုံးအမှန်တရားသူမသိသွားဘူးဟုတ်လားဟဲ့အန္တပုတ္တဇဉ်ဘဝနဲ့သူသိသွားရတယ်အန္တအကံပုတ္တဇဉ်အယူကံဘဝနဲ့ပဲနေသွားရတယ်အယူကံဘဝနဲ့ပဲသိသွားရတယ်သူကဘာ BSC BED ဘာတွေဘာဘွဲတွေရရဟုတ်နော်ဘုန်းကြီးပြောပြီအာနာဂုံပြောပြီပရိုဂျက်ဆိုင်ပဲဖြစ်နေဟုတ်လားနော်ဘာကြီးပဲဖြစ်နေခန္ဓာညာမရောက်ကကိုယ်အကြောင်းကိုမသိအန္တအကံပဲတဲ့တော့ကြလားဟဲ့ဒါကြောင့်မလို့ယောဂရလောကကြီးကိုအမြင်မြတ်လို့ရှိနေခန္ဓာကြီးကိုတော့အမြင်မြတ်လို့မရှိကြဘူးတဲ့ဒါကြောင့်မြတ်စွာဘုရားကအာလောကဥဒ္ဒပါတိပြောပါတယ်လေအာလောကဥဒ္ဒပါပြီးတော့တူအာလုံးတကာမှလည်းဘယ်ဘာသာဝင်လဲဘုဒ္ဓဘာသာဝင်ဆိုရင်ဟိုဘု து အယူယူရမယ်ဟုတ်တာပေါ့ဘုဒ္ဓဂုံတော်နှစ်တိုင်းခြုံထားဖို့တော့မလိုလားလို့သလားအဲ့တော့ဘုန်းကြီးမင်းမယ်လေဖရာဂုံတော်ကိုးပါးတဲ့မှာဟိုလောကဝိတုဆိုတာဂုံဖို့မပအောင်လားแต่ลกวิฑูဆိုတာကလောက3ခုကိုတည်တာဟုတ်လားတတ္တောကာတာသင်္ခါရပြောရပါတယ်လေတတ္တောကာတာသင်္ခါရတတ္တောကာတာသင်္ခါရတတ္တလောကဩကာတာလောကသင်္ခါရလောကတဲ့ဒါဘုန်းကြီးပြောတာဖះဟောတာဟုတ်မဟုတ်ဆိုတာကိုယ့်ရဲ့အတွေ့အကြုံနဲ့ပဲဆုံးဖြတ်မဟုတ်ရင်လည်းမဟုတ်ဘူးလို့ထပြီးတော့ကံကပိုင်ကလည်းရှိတယ်ဝိပံပိုင်ကလည်းရှိတယ်စစ်စစ်ပိုင်ကလည်းရှိတယ်သုံးသက်ပိုင်ကလည်းရှိတယ်ဖခင်ကလွတ်လပ်စွာဝိပံကွက်လွတ်လပ်စွာသုံးသက်ကွက်လွတ်လပ်စွာစစ်စစ်ကွက်လွတ်လပ်စွာကိုးကွက်ကွက်လွတ်လပ်စွာယုံကြည်ကွက်တို့ဖခင်အများကြီးမပေးဘူးလားပေးလားခဲကောင်းမိတာပြလို့ရှိရင်မှတ်ထားပါအဲ့တော့တတောကတာတတလောကတဲ့တတလောကဆိုတာလူရဲ့နတ်ရဲ့မြမရဲ့အပယ်လေးပုံရယ်ဟုတ်ပါလားနော်လူအဖြစ်နတ်အဖြစ်မြမအဖြစ်အပယ်လို့ယောက်ျားအဖြစ်မိန်းမအဖြစ်စသည်အဖြစ်ပေါ့ဗျာလောကမှာပြောဆိုနေကြတိုးတော့ယောက်ျားတိုးတော့မိန်းမတိုးတော့နတ်တိုးတော့မြမတိုးတော့ခွေတိုးတော့ဝက်ဟောသုံးနှုံးပြောဆိုနေကြတာမရှိလားရှိလားအဲ့ဒီလောကကြီးကိုတတ္တလောကတဲ့ဘာလောကလဲဟဲ့အဲ့ဒီတတ္တလောကကြီးကြည့်လိုက်စမ်းအားလုံးခြုံငုံကြည့်လိုက်အလွာပေါင်းစုံအတီးတီးကိုခြုံငုံကြည့်လိုက်ဟုတ်လားနော်ရုပ်စွာဆုံး whole project site ကစပြီးတော့ဟောအောက်ဆုံးခွေးတွေကြည့်လိုက်ဟုတ်နော်နောက်ဆုံးငရဲသားတွေကြည့်လိုက်ဗျာကဲကြည့်လိုက်တတ္တလောကကြီးဘာလောက်ကြတယ်လဲတလောကလုံးပြန်ကြည့်မွေးလာရှာစားနာပြအိုသေးဒါပဲဒီဇိုင်းမျိုးစုံနဲ့ရှာစားနေတာဟုတ်လားတို့ကသိပ္ပံပညာနဲ့ရှာစားတယ်
ตจูอ่ะตจูอ่ะซีนปัญญาเนี่ยชาซ่าเลยဟုတ်လားဟိတจูကအယောင်းဝင်နဲ့ရှာစားတယ်ဒီဇိုင်းပုံစံမျိုးနဲ့ဘာလို့နေကြလဲရှာစားတယ်ဘွဲတွေစစ်စစ်ဘာဘွဲတွေတက်တက်နောက်ဆုံးရှာစားဖို့လို့တင်ကြတာဟုတ်ကဲ့လားဟိနောက်ဆုံးအရင်ချုပ်လိုက်ဒါကြောင့်မလို့မွေးလာရှာစားနာပြာအိုသေးဟုတ်လားမရှိလို့ရှာစားတာချင်းဘာဖြစ်လို့မာနာကြီးနေမှာလဲဟုတ်လား तू လည်းမရှိလို့ရှာစားတာကိုလည်းမရှိလို့ဟိုကလည်းမိသွေးရောက်ပြီးရှာစားတာဒီကလည်းစိတ်အိတ်ကင်ပြီးရှာစားတာတူတူပဲဘာမှနားလေကြီးနေစားလို့ငါကဆရာဝန်ဘာဖြစ်လဲဆရာဝန်လဲအဲ့ဒီလိုကို့အကြောင်းကို့မသိလို့ဘာတွေတက်တာလဲမာနတက်တာပြီးတော့ပြောလိုက်တဲ့တော်အမလီတဲ့ပေမတော့ငါပြောသုံးလက်ပံသုံးလုံးပါပဲတဲ့ဘယ်နေရာမှာသုံးမရဘူးဟုတ်ငါပြောတော့ငါထဲ့ပြောတယ်ငါပြောတော့ငါပြောတာ तू အဲ့လိုမနိုင်မှန်းတဲ့ဒီလိုလူကြီးနဲ့ तू မနိုင်မှန်းတဲ့ဘာဖြစ်လို့လဲလူတွေတည်ရင်ဘယ်မွေးငါဆိုင်ငါမှလက်မခံဘူးတဲ့ဟုတ်တယ်မလားမွေးငါဟိုဒီငါပြောတော့ငါဘယ်မွေးငါဆိုင်သွားတော့လက်မခံလားလက်ခံလားယောဂီတို့ဘုန်းကြီးတို့မตายကြီးဘယ်မွေးငါဆိုင်ကလက်ခံမလဲသိပ္ပံပညာရှင်မตายလဲလက်မခံဘူးဒေါက်တာမตายလဲလက်မခံဘူးဘယ်မตายမှာလက်မခံဘူးဗျာအဲ့ကြတော့တကယ်တမ်းတေတာဟိုလက်ပံလက်ပံတော့ပြောလိုက်တယ်လက်ပံတော့ဆိုတော့အိုးဒီလူလူနဲ့ तू မနိုင်မှနဲ့တဲ့ဘာဖြစ်လို့လဲဒီလူလူမตายတွေကတဲ့ထင်းအောင်စိုက်မရဘူး तू ကမှ6ရင်ထင်းဆိုက်ရသေးတယ်တဲ့ဟုတ်ပြီလားတခုခုတော့3ရပါသေးတယ်တဲ့အဲ့ဒါသူ့တော့မနိုင်လိုက်ပါနဲ့တဲ့ဆိုလိုတဲ့အတိတ်ပဲကလေဘာလုပ်မလဲမာနမာနဆိုတာမြောင်းနေပြထားတကယ်တမ်းကျတော့ယောဂီတို့ရေခန္ဓာရဲ့လို့ရှိတတ္တလောကမွေးပြီးတာနဲ့ဘာဖြစ်ရမလဲတေးရမယ်မွေးပြီးတာနဲ့ဘာဖြစ်ရလဲမြဲတဲ့တရားလားမမြဲတဲ့တရားလားအဲဒါကဩကာသလောကကြီးကြည့်လိုက်ဩကာသလောကကြီးဘလောက်ရှာရှာဘလောက်ဖွေဖွေနောက်ဆုံးကျတော့ရွှေငွေယတနာအိုးအိမ်တိုက်တာယောဂီတို့အသုံးဆောင်မှန်သမျှဩကာသမှန်လားနော်အဝိအထေဩခွက်ပကံရွှေငွေယတနာအလုံးဒီဘာလောကလဲဩဃာတလောကပြီးတော့ယောဂီတို့ပုံရိုမှီတင်းနေထိုင်ကြတဲ့ပထဝီတေဇောအာပောဝါယောဓာတ်ကြီးဘယ်နှပါလဲလေးပါပဲဟုတ်လားနော်ပထဝီဆိုမြေကြီးတွေအားစားတဲ့အာပောရေတွေပေါ့ဝါယောဆိုလေတွေပေါ့ဗျာတေဇောဆိုမီးတွေပေါ့ဗျာအပူမီးအိမ်မီးတွေဟုတ်လားဟေ့ပြင်မမှာယောဂီတို့မှီတင်းနေတိုင်းသုံးဆွဲနေကြတယ်မရှိလားရှိလားဟေ့အဲ့ဒီဓာတ်ကြီးလေးပါကလည်းပြန်ကြည့်လိုက်အောင်ဗျာသူကတက်ဟောင်းမင်းဗျာဘာလဲဘဲရွှေဘဲငွေဘဲအဝတ်ဘဲထဲဟာဘာပစ္စည်းပြည့်နောက်ဆုံးကျအာရခါစားတော့ကအစ်စ်လို့နောက်တော့ဘာဖြစ်သွားတော့ဒါကြောင့်မလို့မွေးတေတေဟာဒါပြန်တတ္တလောကကမွေးတေဩကာတလောကကတေဟာသင်္ခါရလောကအခုယောဂရဘုရားတရားဟောတရားနာခန္ဓာမတပါလဲအတိတ်မှလားပစ္စုပ္ပန်မှလားကဲယူပြသမောင်ခန္ဓာ၅ပါခန္ဓာဗဒမလဲခဏခဏလေ့ကျင့်ပြီနော်ဘာဖြစ်လဲသူများအကြောင်းလားခန္ဓာအကြောင်းလားဟုတ်ဒီခဏငါးပါးကတောမှာတိုင်မှာအိမ်မှာစဝိုင်းနေရှိတယ်လားကိုယ့်ရဲ့တဏ္ဍာနဲ့မှာရှိရလားဟုတ်တာပေါ့ယောဂရုယောဂရုမှာအတိစိတ်ကလေးတွေမရှိဘူးလားဝိညာဉ်ဟုတ်ပြီနော်ပြီးတော့ယောဂရုမှာတရားနာခြင်းနဲ့စိတ်ကလေးတွေမရှိဘူးလားတွားခြင်းလာခြင်းပြောခြင်းဆိုခြင်းရောင်းခြင်းဝါခြင်းနဲ့သဘောလေးတွေမရှိဘူးလားအဲ့ဒါဖြစ်ခြင်းတာကနံတရားဖြစ်ခြင်းတာကဖြစ်အောင်လိုက်လုပ်နေရတာကယုတ်တရားဖြစ်ခြင်းတာကဖြစ်အောင်လိုက်လုပ်ရတာကအိုးဒီသဘောလေးတွေနေ့တိုင်းတွားခြင်းတာကနံတွားတဲ့ဟန်ကပြောချင်တာကနံပြောတဲ့ဟန်ကစားချင်တာကနံစားတဲ့ဟန်ကအိတ်ချင်တာကနံအိတ်တဲ့ဟန်ကခုနောက်ဆုံးတော့ပြောတော့ယောက်ျားမင်းမပုဂ္ဂိုလ်တ attva လို့ပြောနေတကယ်တမ်းကျတော့ဘာနဲ့ပါလဲယုံနဲ့နံနံနဲ့ယုတ်ဟုတ်ကဲ့ဟုတ်ကဲ့ပြလားတကယ်မရှိလားရှိလားပြီးတော့ယောဂီတို့ဘုန်းကြီးတို့တဏ္ဍာမမျက်စိမရှိလားနာနှာခေါင်းလျှာကိုယ်စိတ်အာဟာဒါပဲဒါအကုန်ရှိတာပဲဗျာစက်ဝိုင်းနဲ့မှမဟုတ်ပဲနဲ့စက်ဝိုင်းနဲ့မှရေးတာကမှတ်တမ်းစက်ဝိုင်းမှရေးတာကတကယ်တမ်းရှိတာကဘယ်မှာတော့အဲ့တော့မျက်လုံးအကြည့်ရှိတော့ဘာနဲ့တိုက်အစင်းနဲ့တိုက်အမလေးဟဲ့မေ့နေဦးမဲတခါမှမတိုက်ဘူးတော့လေမေ့တတ်တယ်မျက်လုံးအကြည့်ရှိတော့ဘာနဲ့တိုက်ဟုတ်ပါဗျာနားကြည့်ရှိတော့နှာခေါင်းကြည့်ရှိတော့အမလေးရကြည့်ရှိတော့ဟိုကိုကြည့်ရှိတော့တွေးထိစရာနဲ့တိုက်ကိုကြည့်ရှိတော့မနှောကြည့်ရှိတော့ကြံတွေးစရာနဲ့တိုက်တရထလားနေတယ်လားဟဲ့အဲ့လိုတွေးထိတိုက်နေတာတွေကဘာတော့ဖတ်တာဟောတဲ့အစင်းနဲ့တွေးလိုက်အဝါနဲ့တွေးလိုက်အနီနဲ့တွေးလိုက်အပြာနဲ့တွေးလိုက်ကလေးနဲ့တွေးလိုက်ခွေးနဲ့တွေးလိုက်ဟုတ်လားအမျိုးမျိုးမတွေးလိုက်တွေးနေလားဟာတိုက်နဲ့တွေးလိုက်ကားနဲ့တွေးလိုက်ဟောအမျိုးမျိုးတွေးနေတာပဲဟုတ်ရဲ့လားတွေးတဲ့အစင်းမျိုးစုံရူပါယုံနေ့တိုင်းတွေးနေရတာတခြားလားဖတ်တာလားဖတ်တာပါအတန်မျိုးစုံကြားနေရတာလဲဖတ်တာဖတ်တာပစ္စည်းကတွေးတော့မလီကောင်းတာကွာမိုက်တာကွာမလာပြီလာပြီဟုတ်လားဟဲ့ဟိုတော့ရန်ကုန်မှာခက်စားနေတာတော်တော်လေးကြာကြာလေးခက်စားနေတာလေရန်ကုန်မှာဘာလို့ဆိုတော်တော်လေးလှလှပါပါအာတခါလေးဟိုခက်စားတာများအမလီတခါအော်ပြန်လန်းနေအဲဒါမျိုးလာတာသူကရန်ကုန်စတိုင်ရန်ကုန်စတိုင်က
บาเป๊ะๆคว้าเปลี่ยนแล้งน่ะกว่าเออดาမျိုးซ่าแล้วมวยงาก็มวยงาก้องๆก้องเลยบ่ปี้ๆบ่ฮ่ามวยงากว่ามันเปลี่ยนแล้งน่ะอ๋อลาเปลี่ยนแล้งน่ะเว้ยเปลี่ยนถั่วน่ะเว้ยเปลี่ยนแล้งน่ะกูแล้วเปลี่ยนแล้งน่ะเว้ยซินน่ะตื้อรู้ပြောได้สึกาหล่นแก่6ละตะเน็ดรอบก็ได้ပြောนี่ได้สึกาเปลี่ยนแล้งนี่ล่ะเว้ยแหละกูแล้วเปลี่ยนพี่รออกูแล้วตะญูลงเปลี่ยนแล้งนี่ล่ะเว้ยยังงงตั้วจิติ้งไงตะซาบินี่รู้ขึ้นนี่ล่ะบุญญี2เย็นเนี่ยมุ่งหน้าจ่าเลยเนาะโห5เย็นเนี่ยจ่าบุญญีเลยมาแม่เลยแม่มาพี่มาเลงโออเดอร์เสร็จแล้วจนตะหยอกแท้สว่าโหลเว้ยพาแล้วแม่มาพี่อ่ะเลยยัง73ซีมันเดลิโอลาช่องอ่ะล่ะโหเลยยังมุเปลี่ยนตั้งชุกก็เลยบุญญีอกูบุญญีอกูสรแล้วตัวอ่ะอกลงอุสอมแล้วช่องอ่ะล่ะช่องน่ะญาจ่าบุญญีเนี่ยสกาเปียวเปียวแล้วพมงยังก็เป็นจั่วมั้ยอ่าจั่วเลยสรว่า6เย็นนี่တော့ออสเตรเลียตั๋วบ่อารมณ์ลุบไปได้บีอ่ะแล้วโห4เย็นเนี่ยตั๋วได้มั้ยป่ะ4งาฉินเนี่ยบ่กูอ่ะสรยะได้ป่ะได้ทีเดียวเนเน่ส่งซ้ําออกมาป่ะสกาเปียวๆเนี่ยไอ้มานิปิรัตน์เนี่ยโฟนဝင်ลาล่ะงา5เย็นนี่ถั่วยามั้ยอกลง4เย็นนี่ถั่วไปยามั้ยสรแล้วก็จะไอ้มาตั๋วคว่ำตั้งชะล่ะบ่4เย็นตั้งจุกคว่ำตั้งชะอ่ะแล้วน่ะป่ะเนาะพมงเยอะๆ4เย็นตะซี้ลงพมงตะบาเลยกิซ่าไม่ใช่ยังก็ยังออเดอร์ลุขอไล่มั้ยเลยโบอองเนโบอองเนก้าเลยอ่ะเลยบ่โบอองเนโบอองเนပြောတာว่าไฮตะနိုင်ငံလုံးမှာစက်ကရက်တောက်တာကျွန်တော်တယောက်แท้ပါဆိုတော့အခုလည်းပဲနော်မြန်မာတနိုင်ငံလုံးလေးအော်ဒါခေါ်နေကျွန်တော်တယောက်แท้ပါပဲတော်တယ်တပားလဲသွားတာလေးနဲ့အလားတပားလဲသွားတာအာအိတ်အိတ်မောင်းမောင်းပဲအဲ့ဒါမေရရပါပြောဟင်းဖုံဖုံတပားတဲ့နေပါဦးနဲ့ပြန်တန်းချုပ်ရဲတဲ့အဲ့လေးမှာလေးရင်မယ်ဒီဘယ်နှစ်ယောက်ပါတယ်900ဟုတ်တယ်အမေကပါပြောစိတ်မချနိုင်ပါဘူးအဲ့နဘုန်းကြီးလည်းပြောလိုက်တယ်သူသားတော်ချောမှာတော့စိတ်ချပဲချမှာလို့အမေဘာမှမတလောက်မဲတဲပူกว่าစုတ်ပြက်နေတဲ့သားဘယ်သူမှစိတ်မစားဘူးလို့အေးအေးအေးအဲ့ဒါကြောင့်လည်းရောက်ကြတယ်ရှိတာကခန္ဓာပါတပါလေငါပါမဟုတ်မှန်ဒီခန္ဓာငါပါသူများကြောင့်မို့ကိုယ်เจ้าကိုမှတ်ရတာပါတခါလေခေါင်းပူတယ်ဗျာဟုတ်လားနော်အေးဒါကြောင့်မလို့ခန္ဓာပါတမားတော့အဲအချင်းချုပ်တော့ဗာနဲ့ဗာလဲဟဲ့အဲဒါကြောင့်သူများအကြောင်းသိရမလားခန္ဓာအကြောင်းသိရမလားအဲဒါကြောင့်မလို့အချင်းချုပ်တော့ယုတ်နဲ့နန်းဆိုတော့ဟဲ့ဒီယုတ်နဲ့ခန္ဓာတွေအလိုလိုရလားအကြောင်းတရားအကြောင်းလားအဲအကြောင်းတရားကိုကြည့်လိုက်တော့ယုတ်တွေကြည့်လိုက်စမ်းမအောင်တစ္ဆာ၄ပါးမသိတာကအဝိဇ္ဇာဘယ်ပုံဘယ်ဘဝဘယ်ခန္ဓာရရဒီလိုအိုနာတိခန္ဓာကြီးရမယ်ဒီလိုသားဖို့သူမျိုးဆွေးဖို့မျိုးဖို့ရဖို့ရဖို့မင်းဖို့ဆိုးဖို့တခိုးဖို့ကြဘိုးဖို့တပုံးဖို့တမြဖို့ဒီအပူတော့ကမျိုးစုံနဲ့ငါတို့တွေ့ရမှာပါလားလို့အမှန်တည်းမသိအောင်ဖုံးတာဘူးတို့အဲ့တော့မသိဘဲနဲ့များကုသိုလ်ကောင်းမှုတွေမလုပ်လားလုပ်ခဲ့လားပြုလုပ်တာကသင်္ခါရပြုလုပ်တာကမပြုလုပ်ပြီးတဲ့အခါကျယောဂရောဘုရားရှိသွားတော့ပုတ်တပုတ်တပုတ်တပုတ်နဲ့စုမတောင်းတာတောင်းလာရေအမလေးရှာရှိရှိနဲ့ဘုရားနာသွားတာလေဟုတ်ရလားပြီးတော့ဘုန်းကြီးတို့ကပြောတယ်မတောင်းမှနဲ့မတောင်းမှနဲ့ဆိုအိုးသူတို့ကတော့ဘုန်းကြီးပြောပြောတာတဲ့ဘုန်းကြီးလေးကတော့ဟောရှာပါရဲ့တဲ့ရှာပိုင်ရှည်တော့မှာဗျာရှာပိုင်ပါတော့မှာလဲတော့မတောင်းရရင်ကိုကဲကဲမတောင်းရရင်ကိုမနေနိုင်တာတဲ့ပေမမသိမပေမမသိရမမသိဆွတ်ဆွတ်ပြီးတော့မတောင်းရရင်ကိုဟာသွားပြီဒါဖြင့်ကိုယ့်အရှိလာပြီးတော့မှအကိုကြီးမာရီတို့ပေးမကံမစားမယ်ဘွားပါဗျာလို့လာတောင်းတော့ပါပြောတော့ပြောပြောပြကိုယ်လက်မရောက်သေးဘူးကိုယ်လက်မရောက်သေးဘူးပြောပါပြောတော့ရရပြောရရပြောပါပြောတော့ဘယ်တက်ကတော့ပါသေးရတော့ဘုကပဲအာဘောကတော့လွဲတယ်အဲ့လိုလာတောင်းတော့တရောင်းစားလုံးပြောဦးလားမလေးဒုက္ခပဲကိုယ့်အိမ်ရှိလာတောင်းတဲ့ပုဂ္ဂိုလ်ဘာပြောတော့ဘယ်နဲ့ကြောပါသေးရဲ့အဲ့ဒါလူကျင်တာအဲ့ဒါဟောကိုယ့်အိမ်ရှိလာတောင်းတဲ့ဘာပြောတော့ဟောင်းစားဟုတ်တယ်မလားဘာပြောလို့ပေးမှမသိမပေးမှမသိရမှမသိမရမှမသိစေနာရှိမှမသိမရှိမှမသိဆွတ်ဆွတ်ပြီးတော့ဘာလို့တော့အဲ့ဒါကြောင့်ဘာပြောတော့ဟုတ်တယ်ဟိုကအမေကျွေးဘာမှမရှိစားလို့တောင်းတဲ့အမေတော်ကနန်းကျွေးအဲ့ဒါကဘာမှမရှိရလို့တောင်းတဲ့မျက်နှာငငနဲ့တောင်းရတဲ့တရောင်းစားလေးဘာလေးတော့အဲ့ဒါဘာလေးတော့တို့မှကတော့ယာဓုနဲ့ဌာနန္တရနဲ့ပါဝါနဲ့ဘွယ်နဲ့အိုးနဲ့အိမ်နဲ့လင်နဲ့သားနဲ့တိုက်နဲ့တာနဲ့ကားနဲ့ရွှေနဲ့မလေးရွှေတောင်မှတချို့တထောင်လောက်ကိုရှိတာ
อ่าสวดละเนี่ยตะรองอ่าตะคันเลยเนี่ยบัจจุเนี่ยซวยละเนี่ยมะเลย35จัตตาซวยละเนี่ยจู้ด้วยฉะตีมะละတော့เอาไม่ได้เน้อแต่อึดจี้หมองกะอจี้จี้เปียพ้องจี้เนี่ยอามนาชามะจู้ตูมะซวยอะไรนูนะตูซวยจีนได้ล่ะมะซวยเน้ตะจุเนี่ยซวยละละนี่มะชูละสิละเฮ้แกก้าวมีเปียแกแกเออซวยตามะลีอะละตลอดเปลี่ยนละตะจุเนี่ยก้าวมีเอออามนาชามะจู้บาดิเวยอกิโลบอยโลเปลี่ยนท้าเปลี่ยนท้าสินท้าสินท้าအမေတော့ကန်းကြည့်နောက်ဆုံးဒီလောက်ပစ္စည်းဥစ္စာတွေပေါ်ကျွဲဝနေတဲ့ပုံကလည်းဖျားရှိရရင်ဘာလို့တာတော့ဘောက်တာတော့ဟိုကတော့ဘာမှမရှိလို့တောင်းရတယ်ဒီမှာယာရုဌာနတာဂုံတင်အပြည့်ဝရှိပါရက်ကနေတောင်းတယ်ဘာကြည့်လဲဘသူကတောင်းခိုင်းတာလဲအဝိဇ္ဇာဘသူကတောင်းခိုင်းတာလဲမတောင်းရမနေနိုင်တောင်းနေတာကအယောဂီတို့နဲ့ဘုန်းကြီးယောဂီတို့ဘုန်းကြီးတို့ကိုရွှေငွေရတနာအိုးအိမ်တိုက်တာရှိပါရက်ကနဲ့တရောင်းစားဖြစ်အောင်လုပ်တာဘယ်သူနဲ့ဘယ်သူလဲဟဲ့ယောဂီတို့နဲ့စိုက်တလားစိုက်တလားဘုန်းကြီးကဘယ်သူနဲ့ဘယ်သူကိုပြောတာလဲယောဂီတို့ကိုပြောတာဟုတ်တလားအဲ့တော့ကိုယ့်ကိုတရောင်းစားဖြစ်အောင်လုပ်တဲ့ဟာဒီအဝိဇ္ဇာနဲ့တနာနာနာပြောတဲ့မပြောတဲ့နေအောင်ပြောအောင်မယ်ယောဂီတို့ကဘာမှပြောဘူးဖုန်းပြောတာဘယ်သူနဲ့ဘယ်သူပြောတာပြောတဲ့မပြောတဲ့ကဲနိုင်ငံခြားရောက်နေတော့အာမနာဘူးဟုတ်တယ်တင်မတိုက်နဲ့တာနဲ့ပြမယ်ဒေါ်လာစားတွေဗျအဲ့ဒါကိုဘုရားဆင်ရှင်ရောက်အာမနာရှာမျိုးအတင်းတင်းသူဘာလုပ်ခိုင်းတာတော့တောင်းခိုင်းတာကဲကဲကြည့်တော့ဒီလောက်တထင်းမကြီးတွေတထွေးကြီးတွေကိုဗြောင်းစားပြအောင်လုပ်တာဘယ်သူနဲ့ဘယ်သူလဲဟဲ့နာနာပြောတဲ့မပြောတဲ့ယောဂရုနဲ့ဆိုင်မဆိုင်ตุ๊ญญาต๊องน่ะล่ะโกไดต๊องน่ะล่ะไอ้จ้ะแล้วพุ่งญาတော့မပြောရဲပါဘူးမုတ်ကုတ်ဆရာတော့ဖျားရပြောတာเนาะမုတ်ကုတ်ဆရာတော့ရရပြောတယ်ဘယ်လိုပြောတကားကျွဲတဲ့ခင်ဗျားတို့ကတဲ့မတောင်းရရင်ကိုအဲ့တော့တကားကျွဲတို့ခင်ဗျားတော့မတောင်းရမနေတော့ဘာစခင်းနေတာတော့ဦးနဲ့ဟမ်ဟေးဘာစခင်းတာလဲဟေးဒါတစ္ဆာတရားနာလို့တစ္ဆာတိလို့အမှန်တရားမဟုတ်လို့ဒါပြုံးပြုံးရွှင်ရွှင်လေးနဲ့လက်ခဏာဟုတ်လားတစ္ဆာမတိတဲ့ပုဂ္ဂိုလ်ကြတော့ငါတရောင်းသားပြောရပါမလားဆိုအမေမှန်နာပြောလက်မခံဘူးဗျမှန်နာပြောလက်မခံရင်ပတ်ဝန်းကျင်နဲ့ယံဖြစ်မယ်ဗျဘုန်းကြီးတို့ငငယ်တော့ခဏခဏယံဖြစ်တာပတ်ဝန်းလို့ယံပြည့်သူများဟဲ့ကောင်ငပုဂျပုပြောအာဟာသူပြောရတယ်မမှန်ဘူးလားဆိုတော့လေအဲ့မှန်နာကိုလက်မခံဘူးမှန်နာကိုလက်မခံတော့ပတ်ဝန်းကျင်နဲ့ဘာလို့တော့ယံဖြစ်တာပဲဟုတ်ကဲ့လားဟဲ့ကိုသွားခေါ်လို့ခေါ်တယ်ပြောတာပဲဘာဖြစ်တော့ခေါ်တယ်ဘာလက်ခံလိုက်ပေါ့ကိုခေါ်လို့ခေါ်တယ်ပြောတာပဲအဲ့ဒါကိုလက်မခံဘူးကဲအရှိတရားကိုလက်မခံတာပတ်ဝန်းကျင်နဲ့ဘာလို့တော့ယံဖြစ်တာပဲဒါကြောင့်မလို့အမှန်တရားကိုပြောရင်မင်းလက်ခံလိုက်စမ်းပါတော့ကြားလာရဲ့လက်မခံရင်ယံဖြစ်မယ်လက်မခံရင်ဒီလိုနဲ့ပဲလက်မခံလို့ဒီကမ္ဘာလုံးနဲ့လက်ယံဖြစ်နေတူလည်းရှိတာပဲမရှိလားရှိလားရဲ့ရှိတာပဲအမလေးယောဂရလည်းကြည့်လေဟိုနိုင်ငံပြောင်းလိုက်ဒီနိုင်ငံပြောင်းလိုက်ပြောင်းတဲ့နိုင်ငံရံဖြစ်နေတာပဲဟုတ်ရဲ့လားရေဘာဖြစ်လို့တော့မှန်တာပြောရင်လက်မခံလို့ဘာလို့လဲဒါဖြင့်ယောဂရဘုန်းတော်မှရှိတာကခန္ဓာမှမလဲဒီခန္ဓာအလိုလိုရလားအကြောင်းတရားအကြောင်းလားအဲ့လိုအကြောင်းတရားရဲ့အပြုပြင်ကိုခံရလို့ယောဂရဘုန်းကြီးတို့ခန္ဓာကသင်္ခါရတရားရရပြောဘာတရားလဲဟဲ့အဲ့တော့သင်္ခါရတရားမှန်ရင်ဖြစ်ပြီးဖြစ်ပြီးဖြစ်ပြီဒါဖြင့်ယောဂီတို့ဘုန်းကြီးတို့ရဲ့ခန္ဓာသည်ဘာတရားသင်္ခါရတရားဘာတရားသင်္ခါရတရားဒါဖြင့်သင်္ခါရတရားသင်္ခါရခန္ဓာကလည်းဖြစ်ပြီးရင်ဖြစ်ပြီးရင်ဒါကြောင့်မလို့ဖြစ်ပြီးပြတ်မှာမဟုတ်လောကနာပလောကနာထေနာလောကောဖြစ်ပြီးပြတ်တတ်လို့လောကတဲ့မှိုက်မှိုက်ဗါလဲလေဖြစ်ပြီးပြတ်တတ်လို့လောကပြန်ပြောပါအောင်ဗါလဲဒါကြောင့်မလို့ရတဲ့ခန္ဓာကသင်္ခါရဖြစ်ပြီးပြတ်လို့လောကရတဲ့ခန္ဓာကသင်္ခါရဖြစ်ပြီးပြတ်လို့လောကပေါင်းလိုက်စပ်သင်္ခါရလောကပြန်ပေါင်းမအောင်သင်္ခါရလောကပြန်ပေါင်းမအောင်သင်္ခါရလောကဒါပြန်သင်္ခါရလောကခန္ဓာတွေကဖြစ်ပျက်ကိုပိုင်ပိုင်နန်းနန်းကြီးမြင်ထားတဲ့ပုဂ္ဂိုလ်ကဩကာသလောကပစ္စည်းပျက်စီးဆုံးရှုံးသွားတော့ကော तू ဝမ်းနေเสียလို့ဥမလားသိပ်ပြီးပူဆွေးเสียလို့ဥမလားတရားတည်တဲ့ပုဂ္ဂိုလ်ခန္ဓာကိုယ်တော်မှနှိမ့်တိုင်းပြည့်နေတာမှဖြစ်ပြီးပြတ်နေတာဒီပစ္စည်းကလည်းဖြစ်ပြီးပြတ်မှာပေါ့တစ်ပြီးဟောင်းမှာပေါ့ဒီတတ္တလောကကြီးမွေးပြီးတည်မှာပေါ့လို့ပိုင်ပိုင်နိုင်နိုင်လောကဘယ်နှပါးတည်တာလဲသုံးပါတစ်တတ္တလောကနှိမ့်လောက
โลกาตาโลกา3โลกาบะนะบาตะเพียงมวยบีตีรากาตัตตะโลกาติปีห่าวนากาโลกาตาโลกาผิดบีเป็ดดากาสังขาระโลกาโลกาบะนะบา3เบหาเมเยดุเบหาไข่นุเบหามาไข่มาเมเยเดโลกาจีเดมาหนีบิโดมาโยคีโลปุญญิโลกาเลยมาไข่มาเมเยเดโลกาเดกาเนไข่เมเยจินโลเตออสุตองยะมะลาเฮဒါကြောင့်မလို့အနှစ်မရှိတဲ့ခန္ဓာတွေကအနှစ်ရှိတဲ့တရားတွေကိုဆွဲထုတ်ကြဖို့မလိုလားလို့လားဒါကြောင့်တခဏဖြစ်ရာလူဘဝအနှစ်ရှိအောင်ကြိုးစားကြတဲ့ယောဂီတို့ဘုရားတို့နေရတဲ့တတန်းနေရာလေးကဘာနဲ့ချိန်ဝါတဏီတန္တရာနဲ့ချိန်လေးဘာမှမကြောက်ဟုတ်လားမြတ်စွာဘုရားကပြောပါတယ်ခொနည်းခொနည်းမိုးမောင်ကြနေတဲ့တဲ့ကလေးလူဘဝလူခန္ဓာရတာကလေးလက်စက်လေးလက်လိုက်တယ်လက်ဖြတ်လေးတစ်ချက်တီးလိုက်တယ်လို့ပဲတဲ့ခொနည်းခொနည်းလုံးမိုးမောင်ကြနေနော်ဖြတ်ကနဲ့ဆိုလျှက်စစ်လေးလက်တာအကြာကြီးလားခဏလေးလားဟဲ့အဲ့လိုပါပဲတဲ့တန်တရာနဲ့ချိန်လိုက်လို့ရှင်ယောဂတို့ဘုန်းတို့လူပုံလူပွားလူခန္ဓာရတာဟာခဏကလေးပါတဲ့ကိုယ့်နဲ့ကိုယ်ရတာတနေ့နှစ်နှစ်တရက်နှစ်ရက်ဒါတလနှစ်လရေတွက်နေလို့သာကြာတယ်ထင်တာပါတဲ့ငယ်ဘဝကအကြောင်းတရားလေးမျက်လုံးမိတ်ပြန်တွေ့ခဏလေးဗျာမနေ့တနေ့ရလို့ပဲဟုတ်လားမေတ္တာကန်းကျွယ်ဟုတ်ပါတယ်မ80ကျော်နေခဲ့တဲ့ခု82မှာ9နှစ်မနေ့တနေ့ရလို့ပဲတဲ့ကဲကြည့်ဟုတ်ကဲမနေ့တနေ့လိုပဲတဲ့ဟုတ်လားအေးဒါကြောင့်မနေ့တနေ့လိုပါပဲလေအဲ့တော့တတန်းကဘာဖြစ်လာလဲတိုးလာတယ်တတန်းတိုးတယ်ဒါကြောင့်မလို့ကြည့်လိုက်ပါလားဟိုအဖိုးကြီးတွေအဖွားကြီးတွေတဲ့အဖိုးကြီးတွေတဲ့ခါကျတော့အဖွားရငါအမလေးပါလို့နဲ့တာတိုးလိုက်လာမောင်ကြီးရဲ့ဆိုလို့ပဲနေရတာအနှစ်80နေရတာကိုတကယ်နေရတာဘာဖြစ်တာလဲအားမရဘူးနေရတာဘာဖြစ်တာလဲအမေတလောက်အနှစ်80လုံးနေရတာ तू တိုးတောင်းတယ်လို့မထင်လားထင်လားဟဲ့ဒီတိုင်းမဲတဲ့ခန္ဓာရဲ့လို့ရလာလို့ရှိရင်ဘယ်ဟာမှမမြဲဘူးမမြဲတာကိုမမြဲတာပါလားလို့တို့သိရင်မာနတရားတွေလာစရာလိုသေးလားတဏမာနဒိဋ္ဌိတွေဖြစ်စရာလိုသေးရဲ့လားဟေ့ဒါကြောင့်မလို့ဘယ်ဘဝဘယ်ခန္ဓာရတာဘယ်သားဘယ်သမီးခန္ဓာပဲဖြစ်ဖြစ်မွေးပြီးရင်သိရမယ်တစ်ပြီးရင်ဖြစ်ပြီးရင်အဲ့ဒါကိုအမှန်မသိတော့ခင်မယ်ဆွဲလန်းခင်တာတခြားလားတဏလားဟေ့တဏနေတော့ငါလားခင်သိရင်လေခင်နဲ့တခြားလားလောဘလားလောဘနဲ့တိပိတ္တာပိတ္တာနမိတ်မြင်ပြီးတော့မှတရားပြီဆိုမကြောက်မလန့်မတရားမလားကြောက်ကြောက်လန့်လန့်နဲ့တရားမလားပြုံးတယ်မလားမဲ့တယ်မလားဟဲ့မဲ့တယ်မှာပဲတခါကိုယ်ခန္ဓာကိုခင်မင်းဆွဲလန့်ပြီးတည်တဲ့ပုံကလည်းဘယ်လိုတရားမလဲကြောက်တယ်တရားမလဲဘာတရားမလဲနေတော့ကလုတ်ပါဟဲ့လုတ်ပါဟဲ့ခန္ဓာညာလုတ်ပါဟဲ့လုတ်ဘူးယုံမအားသေးလို့ဟိုကမအားသေးလို့အလုတ်ကမအားသေးလို့ဟမ်မလေးကလေးကငယ်သေးလို့ကလေးကလည်းကိုယ့်တက်ကြီးမှမရှိဟုတ်တယ်လေမိဘတက်ကြီးတဲ့သားသမီးများကြားဘူးသလားရေကြားဘူးသလားဒါမိဘမျက်လုံးနဲ့ကြည့်သားသမီးကအများနဲ့မှဖြစ်နေတာတော့ဒါကလေးတွေငယ်သေးလို့အားမထုတ်ဘူးဆိုတော့ဘယ်တော့အားထုတ်မလဲဘယ်တော့မှအားမထုတ်တော့ဘူးဟုတ်ကဲ့လားရေဒါကြောင့်မလို့ကလေးတွေကြောက်မပြီးသေးလို့ကြောက်မပြီးပြန်တယ်အိမ်အောင်ကြားသွားလို့အိမ်အောင်ကြားသွားတဲ့အခါကျတော့ရောင်နောက်စတုံးပါတယ်ဘာမှတိတက်တာမဟုတ်ဘူးတဲ့ကိုကလက်ပြီးကြုံခံပါတဲ့သားသမီးအိမ်တော်ကြာသွားပြန်တယ်လေအဲ့ဒီသမီးနောက်ကိုလိုက်ပြီးတော့မှသမင်းချက်ဟင်းချက်လုပ်ပေးတဲ့မိဘတွေလည်းမရှိလားရှိသလားဟဲ့မြမပြီမှာပြောပါတယ်မြမပြီမှာပြောပါတယ်အဲ့တော့ဒါပါသားကျွန်သမီးကျွန်မြေးကျွန်မြေးကျွန်နေခံရလားမရှိလားရှိလားဟဲ့အဲ့တော့ကိုယ်လုတ်ကိုလုတ်ပါဟဲ့ဆိုတော့မလုတ်နိုင်ဘူးဤနဲ့ကြီးနဲ့ဟိုဟာလို့လို့ဒါလို့လို့မလေးချောင်းကိုလန်တာအင်းလုံးပူစွာဆွတ်လာမလို့မဟုတ်ချုပ်စာဝရုံနဲ့လုတ်ရအမှုတွားလူခยีဟမ်ပြင်းရပါလားတွားလာတာဒီပြင်းရပါလားခြောက်ကောင်းဒီတဲ့လူမိုက်တွေခိုတဲ့ချောင်း16ချောင်းရှိတယ်တဲ့လူမိုက်တွေခိုတဲ့ချောင်းမနဲ့ချောင်းလဲတရားလေးအထုတ်မနဲ့စောစီအေးတာတဲ့ဘယ်အထုတ်နိုင်မှာလုံးနဲ့အေးလွန်းပူစွာတဲ့အေးနဲ့အေးလွန်းပူတော့လဲပူလို့စောစောလေးဆိုတလောက်ကြီးစောတာကြီးတဲ့ဘယ်အထုတ်နိုင်မှာလုံးနဲ့စောလို့လဲစောလို့တဲ့မိုးချုပ်ပြန်လဲတလောက်မိုးချုပ်သွားပြီတဲ့တနေ့ကိုစီးဝါချာတာမောတာပေါ့ဘယ်ချုပ်အထုတ်နိုင်မလဲတဲ့ဟောအေးလွန်းပူစွာစောလာမိုးချုပ်စာပါရုံနဲ့ဘိုက်စာလဲစာတယ်တဲ့ဘယ်အထုတ်နိုင်မှာလုံးနဲ့ကဲကဲရောက်ရောက်ထမင်းစာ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 းရတယ်ပဲဇလဘိုက်တွေတင်းတာတယ်ဘယ်အထုတ်နေမှာလို့လဲကဲဝါတော့လဲဝါလို့လဲစာဝါရုံနဲ့လောက်ရအမှုတဲ့အလုတ်ကလုံးစရာရှိသေးတယ်တဲ့အလုတ်လုတ်ပြီးမှပဲအထုတ်တော့မလို့လို့အလုတ်လုတ်ပြီးတော့အထုတ်လာဆိုတော့မောမောနဲ့ဘယ်အထုတ်နေမှာလို့လဲကဲကြည့်လောက်ရအမှုသွားလူခยีတဲ့တရားအထုတ်ပါဆိုခီးသွားတော့မလို့လို့ဟိုသွားမှလို့လို့ဒီသွားမှလို့လို့ခီးသွားမှမလို့တဲ့အမထုတ်နိုင်ဘူးပြန်လာတော့အထုတ်မှအောင်းမလားအောင်းမေတဲ့ဘယ်မောတယ်တဲ့ခီးရောက်မဆိုင်ဘယ်လို့သွားအထုတ်နေမှာလို့လဲကဲလုတ်ပြီตวาลุกขยีเด้ดีโลเน่เป้ยอกโตเปี้ยบาละจองหลุไม้ติเตียะโตช่องนี่ดาจองปะเน่จองเลยสไกจองบอดละเอ๊ะ
ไอ้ลูกโกลุกโกลุยามะหาอะမျိုးမျိုးလက်ပတ်ပြီးတော့ကထွက်နေတာလူလိမ္မာလားလူမိုက်လားဟဲ့အဲ့တမယောဂုတို့မပါဘူးမလားမှတ်မှန်လိမ်စမ်းမှတ်မှန်လေအပါပါလေဟုတ်တယ်ဒါကြောင့်မလို့ပါမပါပါလေဗျအမလီအမှန်တရားကိုဝန်ခံရတဲ့လူကြီးအခုရှာရှာပါပါတွေ့ဘူးတယ်ဗျဟုတ်တယ်ဘုန်းကြီးတရားဟောလာတာကြားလိုက်လူကြီးတော်တော်များများအမှန်တရားကိုလက်မခံဘူးဗျဟုတ်လားရဲ့ဟုတ်လားနော်ဒါကြောင့်မလို့အမှန်တရားကိုဝန်ခံရတာကိုလူကြီးဟုခေါ်ပါသည်အခုတော့တို့တကာကြီးကတော်တယ်အမှန်တရားကိုဝန်ခံရတယ်သူကမလေအဲ့လိုလက်ပတ်ရှောင်တဲ့တမလူကြီးတွေမပေါလာပါလားပါတယ်ပါတယ်ပါတယ်အေးဒါကြောင့်မလို့အလွန်မတန်တွေးရခဲ့တဲ့လူကြီးပေါ့ဗျာဟုတ်ရလားကဲကောင်းပြီဒါပြလို့ရှိရင်အလွန်မဒါပြရင်ကိုယ့်ရဲ့ခန္ဓာကိုယ်ကိုဟာခန္ဓာမှာခေါင်းကိုက်မှာကြောက်လို့စသည်အပြင်နဲ့ရှောင်ထွက်တေခါနေ့ကျတော့ဝေဒနာမလောက်တတ်လားမလားလာတဲ့ဝေဒနာဒုက္ခလားဒုက္ခလားဟဲ့ဒါပြဒုက္ခဝေဒနာတစ်ချက်ဝင်းနေမှာကဒေါသတစ်ချက်ဟုတ်တယ်လေနားပြီဆိုမကျင့်နိုင်ဘူးလေမကျင့်တဲ့တခြားလားဒေါသလားဒါပြသူ့ဘာနဲ့တည်တော့မှာလဲသောတာနဲ့တည်ဘာနဲ့တည်လဲဟဲ့မတ္တာယောဂရဒါရောက်ကိုရောက်ရမှာအသေးစိတ်ဟောပြီးသားနော်သောတာနဲ့တည်ငရဲသောတာနဲ့တည်ဒီလိုလူမျိုးကလည်းနဲမလားမရမလားငရဲနမိတ်ကိုမြင်ပြီးတော့မှတည်ရတဲ့ပုဂ္ဂိုလ်မကြောက်မလန့်မတည်မလားကြောက်ကြောက်လန့်လန့်နဲ့တည်မလားဟဲ့ကဲကြောက်ကြောက်လန့်လန့်နဲ့တည်မှာဆိုတော့လည်းကဲကြောက်ပြီးဆိုမှတော့ပြုံးတည်မလားမဲ့တည်မလားဟိုးမဲ့တည်ဦးမှာသွားကြလားဟဲ့အတခါယောဂရမှတ်ထားပါဦးမဲ့တည်တဲ့ကိုနောက်တစ်ချက်ကဘာလဲလဲအာဟုတုများတဲ့ပုဂ္ဂိုလ်ဗါတယ်လေအာဟုတုများတဲ့ပုဂ္ဂိုလ်သိရင်ဘယ်လိုသိရမလဲကြောက်တယ်တရားအာဟုတုများတော့သိကံနဲ့ကြတော့တွေးတွေးဝေးဝေးမိမိမမောတွေးဝေးတာတခြားလားမောဟလားဟဲ့တနေ့ကုန်တနေ့ကယောဂရီဘုံတို့တွားလိုက်လာလိုက်ပြောလိုက်ဆိုလိုက်ရောက်လိုက်ဝယ်လိုက်ဖောက်ကလောဘဒေါသမောဟကုတုတွေလားအာဟုတုတွေလားတနေ့ကိုဘယ်နှချိန်လဲအချိန်ချင်းအပမာတတ်တတ်ဖြစ်နေတဲ့အာဟုတုတွေနဲ့များသိလိုက်လို့ကတော့ဘယ်ဟာဘယ်ကစဖြတ်မှန်းသိမလားဟဲ့မသိတာတခြားလားမောဟလားမောဟမောဟနဲ့တည်တရိษံပြေမတွေ့ရောက်တတ်သည်တဲ့တရိษံဖြစ်ရတော့မယ်နေတော့ကတော့ဒီသားဒီသမီးဒီဆွေဒီမျိုးဒီတန်ဒီဝန်ဒီအိုဒီအေဒီတိုက်ဒီကဒီရွှေဒီငွေတွေနဲ့နေပြီးတော့မှတည်တဲ့အခါကျတော့မှတရိษံဖြစ်ရမယ်ဆိုဖြစ်ချင်လားဟဲ့မရတော့ဘူးရမလားတရိษံဝမ်းကြတိုက်ကြီးမြင်ပြီးတော့မှဘက်ကနဲ့တည်တော့စိတ်သာချတရိษံဘဝပဲဟုတ်ပါဟဲ့လားဟဲ့အဲ့တရိษံဘဝရောက်ပြီဆိုတော့ငရဲဘဝတရိษံဘဝရောက်ပြီဆိုရင်ဒီကကျွင်းကြံရစ်တဲ့မိသားစုတွေဘလောက်အမျှဝင်နေဝင်နေသူတာရုခွန်နိုင်မလားခွန်နိုင်ပါဘူးဗျာဒါကျွတ်တက်မဝင်နိုင်တော့ဘူးဗျအလုံးသဘောကျရဲ့လားဒါတွေကစိုးရိမ်စရာအလုံးမတန်မကောင်းလားကောင်းလားဟေးဒါကြောင့်မလို့ဒီသဘောတရားတွေမလာအောင်လို့ပြုံးပြုံးကလေးနဲ့သိနိုင်အောင်ခန္ဓာပေါ်ဘာရောက်ထားမလဲဒါနဘလောက်လို့လို့သီလစောက်တည်ဘလောက်ပဲပွားပွားဟလားဒါနကြောင့်မလို့ကုသိုလ်ကောင်းမှုဒါနတက္ကတသောပန္နဒါနပတ္တိယမုဒ္ဒမံဒါနဥစ္စောကတံမကဒါနမောက္ခပဒံဝရဘလောက်ပဲဒါနကောင်းမှုနဲ့တတိယပြီးစာကနုတ်တိနဲ့တေလို့နတ်ပြည်ရောက်ပါတယ်ပြောပြောဟုတ်လားခန္ဓာညံရောက်မဟုတ်ဘဲနဲ့တစ္ဆာမတိဘဲနဲ့များရိုးရိုးဒါနတိလာတမထလောက်ကလေးနဲ့ကာမဝဆရာကုသိုလ်လောက်နဲ့နတ်ပြည်ရောက်တာကတော့စိတ်မချသေးဘူးဟုတ်လားအဲ့တော့အပယ်လေးဘုံကိုပြန်မကြခြင်းဘူးဆိုရင်ဘာတွေဖြစ်အောင်လုပ်ရမလဲပြုံးတယ်ဖြစ်အောင်လုပ်ဘာတွေဖြစ်အောင်လုပ်မလဲပြုံးတယ်ဖြစ်ချင်လဲခန္ဓာပေါ်ဘာရောက်ရမလဲဟဲ့အဲ့တော့ပြုံးတယ်မှမဟုတ်သေးရင်လည်းစိတ်မချသေးဘူးပြုံးတယ်မှမဟုတ်ရင်ဘာလဲဘလောက်ဒါနနဲ့နတ်ပြရောက်လဲစိတ်မချရတီလာနဲ့နတ်ပြရောက်လဲစိတ်မချတမန်တန်းနဲ့နတ်ပြရောက်လဲစိတ်မချပုံလေးတာရကပြမယ်လीတို့ဘုရားလက်ထက်တုန်းကသူ့မြမာနတ်သားသာရှိဘာနတ်သားလဲစိတ်မချနတ်သားဖြစ်ပြီဆိုတော့ကအကုသိုလ်ရဲ့တတိလားကုသိုလ်ရဲ့တတိလားစိတ်မချကုသိုလ်တတိဗျအနတ်သားဖြစ်လဲခန္ဓာဘယ်နှပါတော့နတ်သမီးလေးတွေတစ်ဖက်5000ပေါ့ဗျာနတ်သမီးလေးတပည့်ငလေး900နဲ့တကားလည်းပြောပါတော့ကားလည်းအချိုကျွေးမဲ့လူနဲ့အချင်းကျွေးမဲ့လူနဲ့အာတကားလည်းနတ်သမီးတပည့်900အာ900တော့နတ်သမီးကတကားလည်းပဲဒီသူ့မြမကြီးနဲ့အတူတကွာပေါ့ဗျာတကားသူကတော့ဆိုကရေးတီနေနဲ့ပေါ့ကျန်တဲ့နတ်သမီး900ကနတ်ပန်းလေးတွေခူးချွေတော့ပါချပေးတာအပေါ်ကလည်းနတ်ပန်းလေးတွေခူးချွေချတချင်းလေးတွေကြော်ကြော်နဲ့ပေါ့အဲ့ဒီအပေါ်ကနတ်သမီး900နတ်ပန်းလေးတွေခူးချွေချပေးတာကိုအောက်ကနတ်သမီးတချို့နတ်သမီးတွေကကောက်ပြီးတော့တီကုန်းဒီကုန်းတော့မှသူ့မြမနတ်သားရဲ့ခေါင်းသွားသွားဆွတ်တာနတ်ပန်းလေးတွေပြီးတော့တချို့နတ်သမီးတွေကအာစောင်းတူတရလေးဒီပေးတချို့နတ်သမီးတွေကအာချွတ်ချင်းပန်းကန်လေးခွန်ကျွေးတချို့တော့နတ်သမီးတွေကတကတာကပြဟုတ်လားတချင်းနေဆိုဒါလို့နဲ့ပျော်ပါနေတဲ့သူ့မြမအဲ့ဒီစီးစိမ်နတ်စီးစိမ်ရတာအာကုသိုလ်ရဲ့တတိလားကုသိုလ်ရဲ့တတိလားဟဲ့ကုသိုလ်ရဲ့တတိဩခိတာပုံညတေစေနာကာမရူပဂတိင်္ဂတာဘဝကန္တမိတမ္ပတ္တဘုန်းကြီးတို့မငင်းပါဘူးဒါကုသိုလ်ရဲ့တတိဟုတ်လား
ไอ้ดอกตุลิมานาไดกุตุจอมลุดากุตุกอมุริลุลุดาไอ้อฉิ่งอวาจอกนักขณะยาล่ะเนาะอกุละโยคีโปยโลลุขณะไม่ยาล่ะยาล่ะอเป4ปุงเหยตริษันไปดาอตุกะเรกะเรสายเนาะไม่กลางล่ะกลางล่ะฮะอเป4ปุงเนสายเนาะกลางมาเลยไม่กลางล่ะกลางล่ะก้าวมิ่งอเป4ปุงเนสายก้าวมิ่งก้าวญาตอแล้วเวดีกานายาดาไม่โอจินแลไม่นาจินแลไม่เตจินแลโอยานายาเตยาดาฉันน่ะล่ะเซียนยะล่ะเฮ้ทีแต่มาบดุโอจินแลเฮ้บดุโอจินเนาะอะบดุมาไม่โอจินซ้อๆเตยไปละด่าสิดาเวะลิเฮ้นอกกะยอกบดุโอจินแลเฮ้เสียแก่ฮะเอ๊ะมวยกระอุเอ้กิดฮะเตยไปละอะสุฮาดิกองโอเรเปียวเสียหลุดเตยล่ะนอกกะยอกดิบดุโอจินดงผีอะตอแค่ดาစင်သာအဲ့ကဲကောင်းမိဒါပြန်ဟိုမှာကြည့်ပြသူ့ပြမကြီးလေတကားတဲ့ပျော်ပျော်ပါပါနဲ့အဲ့လိုနဲ့နေရင်ကနေတော့မှဖြတ်ဆိုအပေါ်ကနတ်သမီး900တချင်းဆိုတဲ့အတန်ပျောက်သွားတယ်ကြည်စံသူ့ပြမနော်သူနဲ့ဒန်းတူဘယ်နှယောက်တောင်ရှိသေးတော့900ကြီးရှိသေးတာအပေါ်က900ပျောက်ပြီမယ်အောက်ကဘယ်နှယောက်ရှိသေးတော့အဲ့ဒါကိုကဲအပေါ်ဒန်းတူ900ရှိတယ်အပေါ်က900ပျောက်သွားတာကိုပြသွားတယ်ဘုသူတော်ဘုသူတော်အမလေးမမိုးစာနာပျောက်လို့ကိုဇော်ဝင်းတို့ပြတာပြတော့တယ်တယောက်တည်းရှာရှာပါပါလေးဟုတ်တယ်မလားအမလေးခင်မမင်းပျောက်လို့ခင်မမင်းခင်မမင်းကတခါလည်းများမျက်စောင်းလည်းများထိုးလိုက်လို့ရှိဥဝင်းတို့များပြထွက်သွားတယ်ပြတော့တယ်ပြတော့တယ်အများကြီးလားတယောက်တည်းလားအေးဘောတယောက်တည်းဟိုမှာ900လို့ပြထွက်သွားတယ်ဗျအဲ့ဒါနဲ့ဟာဘယ်ရောက်သွားလဲဘယ်များရောက်ပါလဲဆိုတိကြည့်လိုက်တဲ့အခါကျတော့နတ်သက်ကြွေလို့သေးကုန်ပြီသေလဲသေရောကြည့်လိုက်တဲ့အခါကျတော့ငရဲကြဘယ်ကြလဲငရဲကြပြီဟာငရဲကြတော့ဟာငရဲကြကုန်ပြီဟာဘယ်လိုများအော်ငရဲကြကုန်ပြီငါရောငါတက်တံဘယ်လောက်ကြံနေလဲငါနဲ့တကွာနတ်သမီး900ကြံနေတာ哦ဗျအဲ့နဲ့တမင်းကရနတ်တက်ဘလောက်ကြံတယ်လဲကြည့်လိုက်တဲ့ကသူ9ရက်နေသေးမှာ9ရက်နေပါဖြစ်တာသေရင်အကျိုးပေးကိုကြည့်လိုက်တော့ဘယ်များရောက်ပါလိမ့်မလို့ဘယ်များအကျိုးပေးမလဲကြည့်လိုက်တယ်လဲသူနဲ့တကနတ်တမင်းကရလဲငရဲကြမှာဘယ်ကြမှာလဲဟာငရဲကြမှာအဲ့ကြတော့မှလေသူတို့ကပြာထွက်သွားတယ်ပြာထွက်တာသူကသူနတ်သားနတ်တမင်းနတ်ခန္ဓာဘလောက်ပဲရလို့ဝေးဝေးနင်းနင်းနတ်မျက်စိကဲ့သို့မြင်နိုင်တယ်ပဲပြောပြောဟုတ်လားနော်ဒိဗ္ဗစကုနတ်မျက်စိကဲ့သို့ဘလောက်ပဲဝေဝေနင်းနင်းမြင်နာပါလေပျော့ပျော့မြမပြီလမ်းကြည့်ကြည့်သူပြီလမ်းကြည့်သူမြင်နေမြင်ပါလေဘလောက်အဝေးကြည့်ကြည့်မြင်ပေမဲ့သူခန္ဓာ၅ပါးတော့သူမမြင်ဘူးသူခန္ဓာကိုယ်ကရုပ်နာ၂ပါးတော့သူမမြင်ဘူးသူခန္ဓာကိုယ်ကဖြစ်ပျက်တရားတော့သူမမြင်ဘူးဟုတ်လားပရိုဂျက်ဆာ၏ကွန်ပျူတာစကတတိလေးကိုသာမြင်နိုင်ပေမဲ့ပရမအမှုမျိုးတွေမြင်နိုင်ပေမဲ့သူခန္ဓာကိုယ်ကဖြစ်ပျက်ကြတော့ရုပ်နဲ့နှစ်ပါးတော့ဒုက္ခသစ္စာတော့အဲ့ဒါကြောင့်မလို့ပြောတာတိတ်ပံဘာမှထင်ကြီးစရာမရှိဘူးလို့ပြောတာဘောကြံလားဟဲ့မတေခင်သုံးသွားသေးတော့ဘတ်တေးသွားပြစ်ထားတဲ့ကိုယ်တော့လည်းမပါနိုင်ဘူးဟုတ်ကောလားဟဲ့ဆိုတာမတေခင်လေးသုံးဆွဲနေရတဲ့အရာဝတ္ထုပေါ်မှာမှီပြီးတော့မှဘာဖြစ်လို့များအောက်ချလွတ်ချင်ရတာလဲဒါကြောင့်တို့မှအားကိုးစရာအစ်စ်ကဘာမှမရှိသေးဘူးနော်ဒါယောဂီတို့ပြောတော့တကယ်အားကိုးစရာအစ်စ်ဒီတခြားလားညံလားဟဲ့ဒါကြောင့်အပယ်လေးပါးကိုပိတ်စီမဲ့ညံသည်ခန္ဓာပေါ်ဘာရောက်လောရမလဲအေးဒါကြောင့်ဒီလောက်အနှစ်သာရရှိတဲ့ရွှေတုံးရွှေနဲ့အလားသူတော်ကောင်းတရားကြီးတွေယောဂီတို့ပြောလို့လောက်ယူမှန်းဆိုမရောက်လာရလားဒီတဲမှာတောရပံတည်နိုင်လောက်တဲ့ပုံကိုကြီးပဲအလုံးအလုံးတကယ်ကိုတောရပံတည်နိုင်ပါလေဟာရှင်များမြောက်ပြောတာလားမဟုတ်ဘူးယောဂီလူဘဝမရဘူးလားမရဘူးဘုရားသာသနာနဲ့မတွေ့ဘူးလားတွေ့ပါတယ်တစ္ဆာတရားဟောတတ်တဲ့ဆရာသမားနဲ့မတွေ့ဘူးလားဖုန်ကြီးကိုပြောတာမဟုတ်ဘူးဆရာကြီးနော်ကို့မှာထောင်နေတဲ့ညံတာမပါဘူးလားဟာကို့မှာတရားလေးအားထုတ်လိုက်လို့ကဲဒီကနေ့ဆိုတာကိုရမြောက်ပြီဟုတ်လားအမေတို့နော်ဖုန်ကြီးအစကတည်းကအသေးစိတ်၄နိုင်ခွနဲ့၅နိုင်ခွဆိုအသေးစိတ်ဟောပြီဝိပဿနာရှုပွားနေအသေးစိတ်ဒါကပညာဒါကပရမဒါကအရှုခံဒါကအရှုညာဒါကယုတ်ဒါကနံအသေးစိတ်လေးတွေခွဲပြီးတော့မှမတင်လားတင်လားဟေးတင်လို့လည်းပဲအမေတို့အားလုံးတော့အမိခင်ပါခင်ကျေးဇူးရှင်တို့ဒီမှာတင်နှက်တဲ့ပုံကိုယ်တွေဖြစ်ပြက်ကလေးတွေထပ်တည်အားလုံးစာမမြင်အောင်လားမြင်ရလားဟေးအဲဒါကြောင့်မလို့ဟိုအကြောင်းအကျိုးအမျိုးမျိုးကြောင့်ဟိုညနေပိုင်းတရားမနာနိုင်သေးတဲ့တင်နှက်မတက်လိုက်ရတဲ့တို့အမိအဖတ်ညီကိုမောင်နှမဆွေတော်မျိုးတော်တို့အားလုံးလည်းဘာမှမပူနဲ့
อุดิยาอุเวนุอปาเวนุกุโซเวนุกุโซเวนุอาลุงอะลิเตียธรรมะตะเป็นผิดเนี่ยอภวยอะเนอาลุกุยเลณีใดณีใดมะลูลาหลุณีลาหลุณีดาณีใดสะเดสะไดหลุณีดาเวสะเลไปแล้วละหลุทันตัวออกมาเวอะเดอโกกะอลุงเนอไกเนมุโลอาจารย์จุ่มเงินโนเตียลามานานานะอามะเงินเนี่ยไอ้กุยดิอยู่แล้วมาไอ้จ้าลุชิเปียนะตะเนกูอายไม่หมดตะบုတ်แท้เว้นน่ะตะเนกูตะบုတ်ไปไม่เจียวน่ะรอบตะบုတ်ไอ้นี่เนี่ยเปียนน่ะไอ้ลุเปียนน่ะลุน้าเลยตัวรอบตะชะแท้เปียงไหนไอ้เลยဆိုလို့ရှိရင်ไอ้มาเนยสะค้านวะละเนี่ยอดุดูเว้ยพอก่อนล่ะกูอาละแต่เฉยเนี่ยอายจิไม่ลุเนี่ยตะเนตะเฉยแม้ลุอายจิไม่ลุเนี่ยต้อมมันมาละตะเฉยแม้ลุป่ะဟုတ်ล่ะเนาะมาแล้วซะโอ้วันฟงชูซะตะคาล่ะแล้วดีกระโดมแล้วตะคาล่ะดีกระโดมโอ๊ยมะล่ะมาเอชมาก็คาลาซုံนี่ไม่ตุ้ยอ่ะอูเลยตะคาล่ะแล้วดีกระโดมดีญาณายีไปตุ้ยอ่ะแล้วจ้าတော့อีทัวมาซะตะเนตะคาเว้ยจิล่ะเอ๊ะๆๆแต่จําไอ้ธรรมธรรมรัตตอสินนี่ดิอะหญาจีตุ้ยอ่ะเลยมั้ยขณะญาณยောက်ตบอปอกตัวเลยมั้ยปูยิปูยิน้าละกวนยะเลยมั้ยนอกตัวผิดแยกกะเลยเนี่ยเห็นไล่เยဩတ္တစတိယတ္တတေသပုရိကတ္တရုဏန္တတဝိပတနံပုရိကတ္တမက္ကတ္တမပဝတ္တိဖြစ်ပြတ်တာမြင်တော့လက်ကမောင်းထခတ်တကယ်လဲထခတ်မင်းနဥမာပေးတာသူကဟဲ့တရားထိုင်ထယူတယ်အာဝင်းတယ်ဝါမြောက်ဆရာကောင်းပြီလို့ပြောတာအဲ့ဒီဖြစ်ပြတ်မြင်တဲ့ညံကလေးကယောဂီတွေပေါ်ကြီးတို့တဏီကုံလှုပ်ထားတဲ့အာကုတ္တကျွေးအနန္တဟုတ်လားဟိုသူမပြတ်နိုင်တာကံကြီးဗန္ဓမာတော်မနေ့ကဟောပြီးနှုတ်မလေးနဲ့ကံကြီးဗန္ဓမာတော်ဘာလဲပြောအမေတတကံဖရာကိုသွေးသိတဲ့အောင်လုပ်တဲ့ကံယဟန္တာကိုတတကံတန်ငါကိုတင်းခွဲတဲ့ကံကံကြီးဘယ်မှာလဲအဲ့ဒီကံကြီး၅ဘက်ကလွဲရင်ကျန်တဲ့တာရီတမင်စီဝါရီနိုင်ငံရေးလူမျိုးကြောင့်ဖြစ်ထားတဲ့ကံအလုံးစုံကိုအဲ့ဒီညံကဘာလို့ပြီးမှလဲဖြတ်ဘာလို့ပြီးမှလဲဟဲ့ဖြတ်ပြီးမယ်အလုံးစုံဘောကြရလားအခုသူ့မြန်မာတို့တရားဘလောက်ကုသိုလ်လုပ်ကလုပ်ကနတ်ပြည်ရောက်တော့ဒီလိုခန္ဓာညာရအလုတ်ကိုလုတ်ခွင့်ရရဲ့လားမရပါဘူးဒါကြောင့်မလို့ယောဂတို့တီးဘိကွေဌာနေဥတ္တရကုရုဂီတေဝေဒေဝေတာဝတိနေမှတ်ထား32ပုံလောကမှာလူပြည်သည်အတာဆုံးအလွန်ဆုံးအမြတ်ဆုံးအကောင်းဆုံးပဲတဲ့ဗျဒါကြောင့်ဖရာက32ပုံမှာဘယ်ပုံမှာပွင့်လာလဲလူပုံပွင့်ရတာဗျရှင်းကိုရှင်းလားဟေးဘာဖြစ်လို့လဲဆိုလူပုံကကံညာဝရိယ3မျိုးပုံဗျနတ်ပြည်ကကံပုံငရဲကလည်းကံပုံငရဲကအကုတ္တကံကုံမဘာတောင်းနေဘာအောင်နေအောင်သူအကုတ္တကံမကုံမင်းခံလိုက်ရှင်းကိုရှင်းလိုက်တခါနတ်ပြည်ဆိုတာလည်းပဲကုတ္တကံပုံကုတ္တကံကလေးရှိတုံးဆန်စားကုတ္တကံကုံသွားဘာလို့ပြုတ်ကြစိတ်ချရလားစိတ်မချရဘူးဗျဒါကြောင့်မလို့သူကတိပုံမှာပြန်တန်းနေကြရတဲ့ယောဂီတို့ဘုန်းကြီးတို့အပါအဝင်နတ်ပြည်၆တက်ကနတ်သားနတ်သမီးတွေဘဝခန္ဓာဟာဘာနဲ့တူတယ်လဲလို့မေးတော့မိဘုံပြန်နဲ့တူတယ်ဘာနဲ့တူလဲမိဘုံပြန်နေမြေကြီးကနေကောင်းကင်ကိုပြန်တက်ရတာဘာရတတ္တိတော်ပြောမယ်ရေတောက်လိုက်အောင်မယ်ပညာရှင်တွေနဲ့ပြောရတာဆိုအဲ့လိုကောင်းတယ်အရသာသိရှိတာဟမ်အမောကိုပြေးလို့ဥကြောရင်ရေကဲပါအောင်မိုင်းရတတ္တိဘောဟဲ့ဘာရဲ့တတ္တိတော့လေရဲ့တတ္တိပါဆိုလို့ရှိရင်မိဘပြန်ကြီးခြာတာလေရတိုက်တယ်မတက်ပါလားတော့သူတက်တယ်လားတက်ဘာရဲ့တတ္တိတော့အေးမိဘပြန်မြေကြီးကနေကောင်းကင်တက်သွားတာကမိုင်းရဲ့တတ္တိမိုင်းကိုဒီမိဘပြန်ပဲပြန်ကြမြေကြီးလည်းပြန်ကြဒီတိုင်းပဲယောဂီတို့ဘုန်းကြီးတို့သုကတိတန္တရာကျင်လည်ရတာကုသိုလ်ကံတုတော့မိုင်းရဲ့တတ္တိကုသိုလ်ကုန်ရင်ဒီလေဘောင်းနဲ့တူတဲ့မိဘမြန်နဲ့တူတဲ့သုကတိခန္ဓာကြီးကအပယ်လေးပုံပြန်မကြောက်လားကြာရမလားဒါကြောင့် oak this okita ပုံညာတီစီနာကာမရူပဂတိင်္ဂတဘဝကံတမိတမ္ပတံပုဏအာယန္တိဒုက္ကတိမှတ်ထားဘုရားဟောတည်တလားစစ်လူပုံလူဘဝနတ်ပြည်နတ်ဘဝရပြီမဲ့မင်းတို့ရောက်ရဲ့တင့်တယ်လို့မနေပါနဲ့ကွာတဲ့ပုဏအာယန္တိဒုက္ကတိပုဏတပံဒုက္ကတိအပယ်လေးပုံကိုအာယန္တိမင်းတို့ပြန်ကြလိမ့်အောင်မဲတဲ့အပယ်လေးပုံဘာလဲတော့ဘာဖြစ်လို့ပြန်ကြတာလို့တရားကိုကောက်လိုက်တဲ့အခါကျတော့ယောဂီတို့အခုတရားဟောတရားနာနာအရိယာလာပုတုစင်လားဟဲ့ပုတုစင်ဝင်တဲ့မှာဒိဋ္ဌိအပိဓာန်ပြုတ်ပလားပြုတ်ပါဘူးအဲအဲ့ဒါသူတတ္တိပဲဒိဋ္ဌိနဲ့သေလို့ကတော့အချိန်ချင်းအပယ်လေးပုံပြန်ကြနိုင်တယ်ရှင်းလို့ရှင်းလားဒါကြောင့်မလို့အပယ်လေးပုံရေတောက်မြာဘာလို့လဲမင်းဒိဋ္ဌိဘာလို့တော့ဒါဖြင့်ဖျားရှိသွားတာအပယ်လေးပါလွတ်ပြရစီအောမနေနဲ့
อไปเรื่องพยาลูกทาราแล้วหมอบุพยาแล้วส่วนไม่เฉาจ่าได้หรือแล้วกอมติมเชียงเชียงไหนแต่อไปเรื่องจ่าได้ประตูจ่าประตูจ่าโก้จ่าหมอบุเดดีจ่าเมื่อกู้จ่าเนี่ยตัวจ่าแล้วแต่เช่นเนี่ยย้อนมาเช่นยี่กู้จ่าเนี่ยย้อนนี่นานดีเปล่าเฮ้อไปเรื่องจ่าได้ประตูจ่าเลยเยอะแยะเยอะประตูจ่าเลยเอ้ยเดดี้จ่องจ้าดามันเลยเล็ดแต่มาพูดอะไรกูจ่องนู่นตู้จ่องนู่นเนี่ยต่อจ่องจะมาจ่องฮะรู้ที่ชอบกูมีกูว่าก็ไปเรื่องจ้าดาประตูจ่องเลยเดดี้ก็เลยโม่ก็จ้าละขันน้าบ่บ้ามาเยาลุจะขันน้าเยาเตียนาเต้มานาเต้ลีลาเต้มาลีลาเต้แต่เป็นกูตะเกะชิดเดียวไปเรื่องแบบก็ล็อกเอาลุมันจู้ได้เอาละจู้ได้เจนเดียวขันน้าบ่บ้าเยาลุอะมันเลยลูกจ้าสามาน้าเยาน้าเยาเลยเตียสักงานนับอย่างเอาบุ้ยฮัลโหลเนาะตู้ตัวแล้วแหละอ่องบวยปี้ตัวไปมั้ยแหละพุ่งนี่เนวีตามดิออสเตรเลียနိုင်ငံเนี่ยကတခြားညไอ้ညနေစတဲ့အပြင်ခီးမထွက်ဘူးဆိုရင်နေ့စဉ်နေ့တိုင်းဆက်လက်ပြီးတော့ဟောပေးမယ်ညစဉ်ဟောပေးမယ်ညစဉ်9နာရီညစဉ်9နာရီနေတော့7နာရီညတိုက်ဟောပေးမယ်ယောဂီတို့ကိုဟုတ်လားเนาะအဲ့တော့ဟောပေးမယ်လူကတော့ဟောပေးပါမယ်ဆိုတာကိုတရားနာမယ်လူကတော့ဘလို့နေမယ်မသိဘူးလေเออๆไปแล้วพ่อเนี่ยแล้วแหละดีกว่าไปเลย73 74รอบဆိုလို့ရှိရင်อเมริกาကိုကြွားတော့มาဟုတ်လားเนาะဟိုมาแล้วแหละအခုလို့ပဲတရားဓမ္မတပည့်ကြီးတွေစင်ရင်ချင်းပါပြီးတော့တရားစခန်းကြီးတွေပြည်နယ်အလိုက်တွေခွက်ခွက်ပြီးတော့သွားပြီးတော့ကျေးဇူးဆက်ရမယ်ဟုတ်လားเนาะအဲ့တော့ယောဂီတို့อเมริกันแท็กကိုอเมริกันကယောဂီတွေแท็กကိုဘုံကြီးတို့ဒီရောက်လာတာဟုတ်တယ်စမုံစားက तू ကအရင်ဝင်တာဩစတြေးလျကနောက်ဟောဗီဇာချတဲ့အခါကျတော့อเมริกันကနောက်ဒီကအရင်ကျနေတာဗီဇာကဒါကြောင့်ဩစတြေးလျတော်တော်ကံကောင်းတဲ့တရားဓမ္မတွေဟုတ်ကဲ့လာဟေအဲ့ဒါအမေရိကန်ကြားရင်တော့ငဲလို့မလားအေးဒါကြောင့်ဘုံကံဆိုတာရှင်းလို့ရရလားဟေဒါကြောင့်ကိုယ့်ရဲ့ဘုံကံကိုပဲကြည့်လို့နဲ့လဲမစားပါနဲ့ဟုတ်ရဲ့လားဟေရှိပြီးသားဘုံကံဆိုတဲ့တသိမ့်တန်ရှင်ဖလားကိုตาရေးသမီးစီးပွားရေးဆိုတဲ့ပဲကြည့်လို့နဲ့လဲမစားလိုက်ပါနဲ့ဟုတ်ရဲ့လားဟေတခဏပြည့်ရလူဘဝအနှစ်ရှိအောင်ကြိုးစားပါဥမာသူ့ရဲ့မကြီးပြာရခတ်သွားတယ်နှမင်းကြီးလျှောက်စီပြေးတာပြေတာဟာပြာပြန်နဲ့ပြေးတဲ့အခါကျတော့ဟိုရောက်တဲ့နတ်မင်းတွေကဟာဘာတော့ကွာဟာကဲပါအောင်ကဲပါအောင်ပြောတာ ఓ ဟာဘာတော့ကွာမင်းတို့တို့တော့ကိုကားတွေနဲ့ဟုတ်တယ်သူတရားထက်သွားတာမဟုတ်နတ်မင်းနတ်မင်း900ပါလိမ့်လားအဲ့တော့တို့တို့တော့လောင်ကိုယူကားရတယ်နဲ့ပေါ့ဗျာဘာတော့ကွာငရဲကြမှာဆိုတော့ဟာမင်းကလည်းအရင်မရှိကဘာဘာငရဲကြတေးမာတေးငရဲကြမှာဟာငရဲကြမှာအဲ့ဒါကဲတော့မှာဟာငါဘယ်ကဲနိုင်မှာတော့ကွာငရဲကြတာငါဘယ်တက်နိုင်မှာတော့ကွာမင်းတလောက်ပြောပါနဲ့ကောင်သွားဟိုတရားမင်းစီတရားမင်းစီသွားတယ်လေတရားမင်းဟာတော်တော်ခက်တဲ့ကောင်ကွာမင်းငါလာမင်းငါပဲအပယ်လေးပါလွမြောက်ကြောင့်ငါပဲတိမာတော့ကွာငရဲလွမြောက်ကြောင့်သွားမင်းမြမကြီးမဟာမြမစီမဟာမြမဆိုတာ तू မသိမရှိဘူးပေါ့ဗျာအဲ့တော့နတ်တုတနေအကုန်လုံးအုပ်ချက်တဲ့မဟာမြမသွားမဟာမြမမဟာမြမတရားမဟာမြမကဲပါအောင်မဟာမြမကြီးလာပြီဘာလို့ဘယ်သူလဲကွာဘာဩနာသူမြမနတ်သားပါလာလာရှစ်တော့ဘာကစားပြောအဲ့မှာပြိတ္တပါအများကြီးဟိုးတော့မြမတွေကလည်းဘာလို့ပြောငရဲကြမှာမို့လို့တော့ခုနှစ်ရက်နေသေးမှာတဲ့ဟာခန္ဓာရှိသေးမှာပါဘာဖြစ်လုံးကသေးတော့ဟောဦးသေးတာရေးမကြည့်ဘူးငရဲကြမှာဟာမင်းတလောက်အပျော်အပါမော်ကြွားများတယ်တက်တက်မရတယ်နဲတာမဟုတ်ဘူးမင်းငရဲကြတော့နဲသေးဟာအဲ့လိုမလုပ်ပါနဲ့အသင်ကနေရတာအကုန်လုံးတည်တယ်ဆိုလို့ပါတရားမင်းကြီးကလွတ်လိုက်လို့အဲ့ဒါပြောသားမှာအဲ့ဒါကျွန်တော်ခုနှစ်ရက်နေငရဲကြမှာငရဲလွတ်မြောက်အောင်ကျွန်တော်ဘယ်လိုလုပ်ရမလဲတော်တော်ကြွားကြတဲ့ကောင်ကွာမင်းတော်တော်ကြွားကြတဲ့ကောင်ဖြည်တာမဟုတ်သေးဘူးနော်ကြွားကြတာပဲပြောနေတာမဟုတ်ပါဘူးငရဲလွန်မြောက်ကြောင့်ပြောစမ်းပါဦးမင်းအတော်ကြွားကြတဲ့ကောင်မင်းအတော်ကြွားကြတဲ့ကောင်ဟိုမသိတာမသိဘူးသူမပြောဘူးပတ်တော့ဟိုမှာအဘေးကဝိုင်းရံနေအများကြီးလေသူ့အလုံးစုံသိတယ်ဆိုရင်ဝိုင်းရံနေတဲ့ပြမတယ်နဲတာမဟုတ်နဲ့တရအဲ့တော့တော်တော်ကြွားကြတဲ့ကောင်လာခက်လက်တူကြီးခေါ်သွားခေါ်သွားပြီးတော့ကကြွက်ရကြတဲ့ခါကျမင်းကအလကလာမင်းငါသိမလားကွာသားများတော့ဟိုလူကြားလည်းပြောလိုက်တော့ဘာဖြစ်တော့ဦးလဲဆိုဟာဖြစ်မလားกว่าတဲ့သူကအကုန်လုံးငါယူသိနေတာတဲ့သူကငါ့ကိုအကုန်သိတယ်ဆိုအလေးစားနေတာတဲ့အထင်ကြီးနေတာတဲ့ငါမှန်တာပြောလိုက်ငါရိုးကြသွားမှာပေါ့တဲ့ငါပါဝါတွေကြသွားမှာပေါ့ငါပြောလို့ပဲဖြစ်မှာတော့กว่าတဲ့အဲ့ကြတော့ဘယ်လိုလုပ်ရမလဲဘယ်လိုလုပ်မလဲလုပ်နေတာမင်းတော်တော်ဦးတဲ့ကောင်လောကမှာဖျားပွက်တယ်လူပြည်ဖျားပွက်ဗျာမပြာနဲ့လူပြည်ဖျားပွက်ခမညာဟာဒီကောင်ဘာကောင်လဲဖျားပွင့်နေတယ်ကျွန်တော်အခုမှကြားတာဟာဖျားပွင့်တာကိုအခုမှဘလောက်ပျော်ပါနေမှတ်တုံးဟမ်ယောဂတို့လည်းတစ္ဆာတိရင်ဝင်တဲ့မှာဘာဖျားပွင့်တာလဲအခုစတိနီမှာဘာပွင့်တာတော့
สิรินีมาบ่าป่วยน่ะโดตะจั่วกะลิญญามาตีดาโอเคโอเคเฮ้เฮ้กะลิญญามาเตียน่ะละปกติมาป่าวละป่าละเฮ้บ่าโหละบ่าโหละบ่ากวินแต่ลงแท้ว่ะละมาถ้าโยคีโดพ่อญีฮ้อได้เตียกะตบอป่าวอ๋องแลฮ้อได้น้าเลยอ๋องแลฮ้อได้ชวนอ๋องแลฮ้อได้ไม่เปี้ยนเสียอ๋องဟုတ်လားဟိတနိုင်ဆိုခဏလေးတော့ခု5မိနစ်ကြာတော့လားတနိုင်ပြီဟို5မိနစ်ကြာတော့လားကဲကောင်းပြီဒါပြောလို့ရှင်ဟိုမှာကြီးမင်းတော်တော်အရဲကောင်ကွာတဲ့လကားငါလာပြောနေတော့မင်းသွားတယ်မင်းလူပြီမှာမဖျားပွင့်အဲ့ဒီကြတော့မှသူ့ပြန်မှာဘယ်ဆင်းလာတော့လူပြီဆင်းလာတယ်ဆင်းလာတော့ကဲပါကဲပါလို့ပြီဖျားနာသွားပြီတော့ကဲပါကဲပါဟဲ့ဘယ်သူတော့ငါအော်ကြီးဟဲ့ကျဲတဲ့ကြောင်းနေလိုက်ကဲပါရေပါလုံနာဟာတပြီတော့နတ်သားပါသူ့ပြန်မှာနတ်သားဘာကိစ္စတော့ကွာအဲ့ဒီတော့ခုနှစ်ရက်နေသေးတာခန္ဓာရှိသေးမှာပေါ့ကွာမဟုတ်သေးတာရင်းမြစ်တော့ငရဲကြမှာဗျာဟမ်မင်းတော့မရိုက်နဲ့ပျော်ပါနဲ့ငရဲကြတော့နဲတော့နေသေးဘုရားကဘုရားကမင်းငရဲကြမှာပေါ့အာငရဲကြတာအရင်မကြည့်ဘူးငရဲကလွတ်မြောက်အဲ့ဒါဒီတော့ကဲပါငါကဲတင်ရှင်မဟုတ်ဘူးတဲ့ဘုရားကဘုရားကဘာလဲတော့ဖဲ့ဒုဒကာကသားပြောမကောင်းလဲဘယ်သူနာသွားတိုင်တယ်တော့ပြောပါလင်မကောင်းလဲဘယ်သူနာသွားတိုင်တယ်တော့တလူဟိုင်းနဲ့တတလာလောပြီဘုရားနာတော့တဘူနစာလုံတာမရှိဘူးလားရှိလားစင်စာဒီသားဒီသမီးဒီဆွေဒီဒိုင်းတွေနဲ့ဘဝတိုက်ဘယ်တော့ကမအမေဟုတ်လားမေအေးအဲ့ဒါမျိုးတော့ဘုရားနာတော့တိုင်တိုင်တာမရှိလားရှိလားဖះမြကတည်းရှင်မှတ်နေလားမပြောသူတို့ဟိုမှာသူမြန်မာကတော့ငါကတည်းရှင်မဟုတ်ဘူးကွာပြောတာပဲငါကတည်းရှင်မဟုတ်ဟာအရှင်မြတ်အရှင်ဘုရားတပါလို့ရှိပါရက်ကနဲ့တပည့်တော်လူလူငရဲကြမယ်ဆိုတော့အရှင်မြတ်ဘယ်ကောင်းမှာလဲအောင်းမှာသူမြန်မာမင်းငရဲကြတော့ငါနဲ့ပါဆိုင်လို့တော့သူကသူငရဲကြတယ်ပဲဖះချောင်းလို့လို့မဲဒါမျိုးသူကလာတာလာပေါ်မှာသူမြန်မာကမဟုတ်ပါဘူးဗျာတပည့်တော်ကဲပါဦးငါမကဲနိုင်ဘူးလို့မင်းငါပြောပြီးပြီတဲ့ဟာတယ်မြမကြီးရာအရှင်မြတ်စီလွတ်တာတဲ့ဒီမှာရတယ်ဆိုလို့တဲ့ငါမကဲနိုင်ဘူးတဲ့အေးတခုတော့ရှိတယ်ငါမင်းကိုအပယ်လေးပါးကလွတ်စေတည်းလို့တော့ငါမင်းမလွတ်ပြနိုင်ဘူးတဲ့ဒါပေမဲ့အပယ်လေးပါးလွန်မြောက်ချောင်းတရားတော့ငါပြောနိုင်တယ်အမေလာပြီလာပြီဘယ်ကလွန်မြောက်ချောင်းဟာတယ်အရှင်မြတ်မြန်မြန်ပြောစမ်းမအောင်မအဲ့ကြတော့ပါလေတဲ့အဲ့ကြတော့ပါလေတော့ယောဂီလည်းနေခြင်းလိုနေထိုင်ခြင်းလိုထိုင်သွားခြင်းလိုသွားစားခြင်းလိုစားပြီးတော့လေဖျားရှိကြမှာမက်ဖို့နေပိုင်ရက်ရှိရှိလားရက်တူတူလားပြောပါပြောပါတောင်းတော့ဘယ်လိုတောင်းတော့မှတ်သားတို့လည်းမရဘူးရှေ့လည်းမရဘူးယောဂီတို့နဲ့သူမြန်မာဖြစ်စေကြိုက်မှကြိုက်ရလားပေါ်ချောင်ကောင်းနေပါလေပေါ်ချောင်ကောင်းပေါ်တော်တော်လူဒန်းစားတို့ဒီချောင်အချောင်သမားဝါဒဖြင့်ကောင်းအကောင်းဆုံးနိဗ္ဗာန်ကိုစူတောင်း၍နေတတ်ကြကုန်၏တဲ့နိဗ္ဗာန်ရောက်ကြောင်းအလုတ်လည်းမလုတ်ဘဲနဲ့ဘာလုံနာလဲစူတောင်းနေဘာလုံနာလဲအဲ့ဒါကိုဘာကောင်းနေလဲไอ้ป้อจองกันน่ะยกกระป่าดีล่ะป่าๆไม่ป่าล่ะป่าล่ะเอ้ป่าดิถ้าจังมันสึกตัดดิบาลุอ่ะมะเลยเปลี่ยนอ่ะมะบาลุอ่ะมะเลยถ้าเปตะเกลุจริงตะเกลุลุป่าป้อเป็ดๆจิไม่ลุไล่ป่าแน่ลุพุ่งนี่เลซ้าสว่าไปยกกระตองมามาเลยเนาะเอ๊ะถ้าจังมันโหมาตุ๋ยมาจิงามะแกไหนมุกว่ามะแกไหนมุสุดะกะจ้ะพะยะฮ่างามิ้นโกนิบัตออดิอเป้เลบะลุนเหมี่ยวจองเตยอรองาฮ้อไหนเลยไอ้จ้ะฮ่าอาชิเนี่ยเมียนๆฮ้อป่าพะยะမင်းကပျော်တော့ငါတော့ပျော်ခုမှမမြန်ဟောပါဒါနဲ့ဘုရားကလည်းမဟုတ်လားဟောသလားမဟုတ်ပါဘူးဟောလိုက်တော့အပယ်လေးပါလွန်မြောက်ဖို့အတွက်ဘုသူ့နာနာဖြုတ်ရမလဲအဲ့တော့ဒိဋ္ဌိနာနာပြောဖို့ဝိသိကိစ္စသတ်ဖို့လည်းမလိုလားလိုသလားဟေးလိုလိုက်တော့သူ့ပြမှာရှိတာခန္ဓာဘယ်နှပါးမှန်ပါယောဂိတို့မှာရှိတာခန္ဓာဘယ်နှပါးလဲအဲ့တော့ခန္ဓာ၅ပါးအချင်းချွတ်တော့ဘာနဲ့ပါလဲဒီယုံနံဒီအလိုလိုရတယ်လားအကြောင်းတရားကြောင့်ကဲအကြောင်းတရားကိုယောဂိတို့ကြည့်လိုက်တော့ဘယ်သူနဲ့ဘယ်သူတော့ဝဲစာနဲ့တင်တစ္ဆာလေးပါမသိတာကပြုတ်လုတာကအကျိုးတရားလားအကြောင်းတရားလားအကြောင်းပါဘုရားချမ်းသာကြောင်းလားဆင်းရဲကြောင်းလားဘာတစ္ဆာလဲဟဲ့ဘုရားတော့ကြောင့်အာလုံးတို့ယောဂီအတ္တတရားအဟောင်းညအာလုံးကမှတ်ရမှာကတစ္ဆာမသိတဲ့ကုသိုလ်ဟုတ်ပြီနော်တစ္ဆာမသိတဲ့ကုသိုလ်ဒါပြန်ဘယ်ကုသိုလ်လို့လို့တစ္ဆာမသိတဲ့ကုသိုလ်မှန်သမျှချမ်းသာကြောင်းလားဆင်းရဲကြောင်းလားဆင်းရဲပါဘုရားတစ္ဆာမသိတဲ့ကုသိုလ်တောင်ဆင်းရဲကြောင်းဆိုရင်တစ္ဆာမသိတဲ့အကုသိုလ်ဆိုရင်ကောဆင်းရဲကြောင်းပဲပေါ့ပူတော်ဆိုးအောင်ပဲဟုတ်လားနော်တစ္ဆာမသိတဲ့တမထကလည်းဆင်းရဲကြောင်းပဲ
ถ้าจะกู้ตัวกองมูลดัดโดมีเกณฑ์พากันจิตุเชมยาเสียเจนลุลุตัลละชนะเจนลุลุตัลละเอ๊ะถ้าจะมูลชนะเจนลุลุเตสุยเอปาติอังลุยามะเอ๊ะทัศน์กับมาชีเนขันธ์มาชีกู้ขันธ์จังกู้ติอังลุบะตัวใจละวิปัตตนาชุเลวิปัตตนาชุเลจะบดุอจังติอังลุตัลละเอ๊ะกู้อจังจะบดุจังเลยขันธ์จังบดุจังเลยเอ๊ะถ้าจะอินญิขันธ์อินญิ涅槃นะดิขันธปฏิปัตตเมวะติ涅槃นะดิขันธอจังไม่ติบะนะบดุเตียวมา涅槃ไม่อยากกว่าแหละบดุเตียวมาตอดมาไม่ติหูกว่าแหละရှင်ก็ရှင်ล่ะだจังมุอติกะกันกองนุลุยกกระโดมาตุญญะเนี่ยไม่ดูได้ปัญญาฤตักขะยาเด้หละตุระบาเนี่ยไม่ดูได้ปัญญาตักลุยชุนลุยมุนญีฤผิยาเด้พุ่งอะหมายวันตาบาเด้ล็อกกี้เบกก็ยกกระโดดจี้พี่แล้วมาอันตรายปิติဖြစ်ပါတယ်อ๋อล็อกกี้เบกมาတော့โดเมียแท้တော့ဘာမှမဆိုင်တဲ့အခွင့်အရေးသူရတယ်ล็อกกี้เบกมาโดเมียเนี่ยဘာမှမဆိုင်တဲ့ပညာတွေလောကဓာတ်ပညာတွေတက်ကြတယ်ဝမ်းသာပါတယ်မုဒိတာပွားပါတယ်ဟုတ်ပါလားဝမ်းသာလွန်းလို့လည်းပဲမထိမက်မြင်မပြုတ်ရက်လို့ဩစတြေးလျနိုင်ငံတွေလာပြီးတော့တရားနဲ့ကျေးဇူးဆက်ပါတယ်အဲ့လိုတော့ကြားရလားပြောတာကတော့တရားဟောင်းနဲ့ပြောတာတန်ဝေကရအောင်လို့ထောင်နေတာလေးလို့ဟိုမာနတွေထောင်နေလို့လှဲချတဲ့နေနာပြောရတာပါမယုံမသိမလေးမစားပြောတယ်လို့ဒီလိုမယူနဲ့နော်မယူပါနဲ့ဘာဖြစ်လို့လဲဆိုတော့ပညာတတ်တွေတရားဟောတဲ့နေရာမှာတိတ်ပြီးတော့မှဟိုမြောက်ကားပိတ်ပြီးတော့မှဟောရင်ငိုတဲ့ကလည်းခတ်ထောင်ထောင်သမားတွေလဲကုန်မှာဆိုလို့ဟုတ်လားအဲ့တော့ထောင်လွှင့်ရင်လဲမော်လွှင့်ရင်မွဲရှင်းရှင်းလားဟေ့ဒါကြောင့်လောကမျက်မှန်လောကမျက်လုံးအမှန်တရားလေးတက်ပြီးတော့မှဒါလေးပေးရတယ်လို့မှတ်ရမယ်နော်တဲ့ကောင်းပြီဒါဖြစ်လို့ရှိရင်ဟိုမှကြည့်အဲ့တော့ယောဂိတို့ဘုန်းကြီးတို့ခန္ဓာရတာအလိုလိုလားအကြောင်းအကျိုးလားအကြောင်းသည်ပရိစ္ဆအကျိုးသည်အကြောင်းသည်ပရိစ္ဆအကျိုးသည်ဟုတ်ပြီနော်ဒုက္ခရောက်လေသမျှသစ္စာသိလို့လားမသိလို့လားကဲဒါကြောင့်မလို့အကြောင်းကြောင့်ဘာဖြစ်တာလဲအကျိုးဖြစ်တာအကြောင်းကြောင့်ဘာဖြစ်တာလဲပြန်ပြောမယ်အကြောင်းသည်ပရိစ္ဆအကျိုးသည်အကြောင်းသည်ပရိစ္ဆအကျိုးသည်ပေါင်းလိုက်တော့ပရိစ္ဆသမုပ္ပါပြန်ပေါင်းပါဦးပရိစ္ဆတ်သမုပ္ပါသူများအကြောင်းလားခန္ဓာအကြောင်းလားဟဲ့အဲ့တော့ဩအကြောင်းတမကြောင့်အကျိုးဖြစ်တယ်စီးပွားရေးတက်ရတယ်ဆိုတာအလိုလိုလားအကြောင်းအကျိုးလားစီးပွားရေးကြရတာလဲတာကောင်းသမီးကောင်းနဲ့တွေ့ရလဲတာဆိုသမီးဆိုနဲ့တွေ့ရလဲမိကောင်းဆွေကောင်းနဲ့တွေ့ရလဲမိဆွေဆိုနဲ့တွေ့ရလဲအခုလိုသစ္စာတရားနဲ့တွေ့ရတယ်လဲဟိုးဒါဖြစ်ပျက်ကလေးမြင်ရတာလဲဒါဖြင့်လောက32ပုံလောကအကြောင်းအကျိုးကင်းတဲ့ပုံပြောစမ်းမရှိဘူးမရှိဘူးဒါကြောင့်မြတ်စွာဘုရားကတေချာပြောတာပေါ့ယတဟဝေပါတုဘွန္တိဓမ္မအာတာပိနောဆရာတော်ဗျမနတ်တာဝိရူပယံတတိမာရတေနာသူရိယောဘဩဘတယမန္တလိခံတဲ့လောကကြီးမှာ32ပုံအကြောင်းအကျိုးကင်းပြီဖြစ်တဲ့ပုံလို့မရှိဘူးတဲ့ဒါမှတ်ထားအခုလိုပညာတတ်ကြီးတွေဖြစ်ရတယ်အခုလိုဘွယ်ဓုကုန်တွေရတယ်အခုလိုနိုင်ငံခြားမှာနေတိုင်းခွင့်ရကြရတယ်ဆိုတာကယောဂိတို့အတိတ်ကဒီပစ္စုပ္ပန်မှာကြိုးစားကြတဲ့ကံဉာဏ်ဝရိယမရှိလားရှိလားအတိတ်ကပြင်းချင်းခဲ့တဲ့ကုသိုလ်ကောင်းမှုကံကြံဝရိယလည်းမရှိလားရှိလားအလိုလိုဖြစ်တယ်လားအကြောင်းကြောင့်အကျိုးပေါ်လာတာဟဲ့ဒီပညာလေးတက်အောင်ဒီဘာသာစကားလေးကျွမ်းကျင်လောင်းကုကိုယ်တိုင်ကြိုးစားခဲ့ရတာနော်ကံဉာဏ်ဝရိယစီဝါရေးတက်ရပစ္စုပန်စီဝါရေးတက်ရခြင်းအကြောင်းတရားဘယ်နှပါလဲဘုံမှာပြော့ပါရဲ့တော့ကံဉာဏ်ဝရိယအခုလိုပညာတက်စီဝါရေးတက်ပြီးတော့မှအုပ်စဘောရုပ်ချောစသည်အပြင်အထက်တန်းကြက်ကြက်မြင်းလပန်းလှက်လှလောကအလဲတင်းတင်းတဲတဲနေရတယ်ဆိုတာကတခြားလားအကျိုးတရားလားဟေ့အလိုလိုလားအကြောင်းအကျိုးလားအကြောင်းတမကြောင့်ဘာဖြစ်တာလဲအဲ့ဒါကိုယောဂီတို့လက်ခံရလားလက်မခံလို့ပဲရမလဲကိုယ်ကိုယ်တိုင်လုပ်ခဲ့ရတာဗျရှာကိုထွက်ပြီးမျက်လုံးကိုပေါက်မတက်ကိုယ်တိုင်ကြိုးစားခဲ့ရတာဟလာမိဘတွေကလည်းဩတားလေးနိုင်ငံခြားရောက်မယ်ကြီးတမီးလေးနိုင်ငံခြားရောက်မယ်ကြီးကုန်လိုက်ရတဲ့ငွေကြေးတိုင်းတာတချို့များအိမ်ပေါင်ပေးရရွှေပေါင်ပေးရငွေပေါင်ပေးရဟုတ်ကဲ့လားကြီးဒါဟိုဒီမှာပြောတာမဟုတ်ဘူးเนาะဒီမှာပြောတာမဟုတ်တော့စင်ကာပူမှာစင်ကာပူမှာလွှဲပြောမှာလွှဲပြောမှာဟဲ့စင်ကာပူရောက်မှာဩစတြေးလျကြောင်ပြောမယ်နော်ဖမလေးเนาะမိဘကိုကြတော့မိဘကတော့အိမ်ပေါင်ပေးရဘာပေါင်ပေးရလဲဒီရောက်ဒီရောက်တော့အချိန်နဲ့ကောင်အလုပ်ကလေးရရဟာအာတကရနေတံကုန်လေးရပြီတကကြသူတို့မှတော့အစင်ပြေလို့ပါလို့ကြတော့မိဘကိုလန်ကောက်ပေးလို့မရသားလွှဲလို့ပါသားတော့လန်ကောက်လာဒီလဲရောက်တော့ဟောတလားနှစ်လားတစ်နှစ်လောက်လဲနေလိုက်ကရိုးဤသွားတဲ့ကကြတော့အမေတို့သွားတော့ပူပရိတာဟွန်းခေါ်တော့ငါသူတို့ခေါ်လို့ပါလာတာပြီးတော့ပို့တော့ပူပရိတာပို့ဟာမေတ္တာကိုငွေနဲ့မလဲနဲ့မရဘူးငွေနဲ့မလဲနဲ့မရဘူးအဲ့ဒါကလေးဒီမှာရောက်နေလူငယ်တွေနားလဲထားမင်းတို့မပြုစုနိုင်တော့မြန်မာပြည်ပြန်ဖို့
มตตาหน่วยทรีตัวเมตตาเมียนมาปีมาไว้ชื่อเลยมีนุ่มมาปีไหนเนี่ยเมตตาดิโกป้าวินจิงอ่ะปีไล่เลยพ่อป่าวล่ะตาตมีดิปะต้อมามีบ้าก็ไม่สอกาเนี่ยพ่อเนี่ยมีบ้าเนี่ยปะเตนนักลงตื้อดิสู่แตกละเลยตัวใจละโลกอ่ะอารมณ์อเมลุเนี่ยท่าเลยอารมณ์อภัยยินลงตําแต่เป็ดต้มมีบ้าก็ไม่สอกาเมนุ่มไม่ลงไหนบัวไอ้ตาไม่ปูไหนเมียนมาเปลี่ยนปุเมนุ่มมาปีไหนเนี่ยเมตตาอีดิโกป้าวินจิงอ่ะไว้ปีไล่เลยเจ๋เลยมั้ยก็จะเมียนมาปีก็พูพอว่าเลยเมียนมาปีกูก็เปลี่ยนเมลุตันตะนี่ล่ะอะล่ะเว้ยมีบ้าเนี่ยนึกจังงาเมียนมาปีกูเปลี่ยนจริงเลยสุกระงาเนี่ยเมตตาดิอเมสิไม่ยอกลุโลตัวป่าวไล่ရှင်ဝရှင်လိုက်ဒါကြောင့်မလို့သာသမီဆက်ရောက်ကိုမိဘကပြုံပြုံလေးကျွေးပြီမဲ့သာသမီဆက်ရောက်ကမိဘတယောက်ကိုစိတ်ချမ်းတာအောင်မထားနိုင်တဲ့လောကကြီးဟုတ်ကဲ့လားဟေးဒါကြောင့်မိဘကိုစော်ကားမဲ့အတွေးခေါ်တယ်မလာစင်းနဲ့အောက်တန်းကြတဲ့စိတ်တည်းမလာစင်းနဲ့လူအစင်တန်းမြင့်မားတယ်ဆိုတာလူအစင်တန်းမြင့်နေဆိုတာတိုက်ကြည့်ပေါ်နေတာပြောတာမဟုတ်ဘူး BA BSC BD ဘွဲတွေရတာပြောတာမဟုတ်ဘူးမေတ္တာကရုဏာမုဒိတာဥပက္ခဗျမဇိုတရား၄ပါးလက်ကင်ထားပြီးတော့မှလောကကြီးကိုအလှဆင်တဲ့နှလုံးသားကမှလူနေမှုစစ်တပ်အစင်တန်းမြင့်မားတယ်လို့ခေါ်တာရှင်းမရှင်းလားဟေ့အားလုံးသဘောကျရဲ့လားဒါကြောင့်စစ်တပ်မြင့်မားတဲ့ယရနာတုံးယရနာကရင်မာထားပြီးတော့မှလောကကြီးအလှဆင်အောင်ကြိုးစားပါလို့ကြုံတုံးလေးကျေးဇူးဆက်တယ်လို့မှတ်မယ်အားလုံးသဘောကျရဲ့လားငါတို့အကြောင်းဘုန်းကြီးပိုင်ပိုင်သိလို့များပြောနေလို့ထင်သလားဟေ့မထင်ဘူးမထင်နဲ့မထင်နဲ့ဘုန်းကြီးစင်ကာပူမှာခံစားခဲ့ရလို့ဩစတြေးလျမှာပြောပြတာအဲ့ဒီကနေ့တည်းအမေရိကန်ယူအောင်မယ်အဲ့ရပြန်ကနေဒါမှာဝင်ချပေးလိုက်မယ်ဘာဖြစ်လို့လဲတိတ်တိတ်နေနေတာတိတ်တက်နေတာဘာပါလဲအေးဩစတြေးလျအကြောင်းနေတာမြန်မာပြည်ပြန်သွားမယ်လို့အေးကောင်းပြီဒါပြန်တို့အားလုံးမိပါတွေကဒီမှာအကုန်လုံးဟိုဗျမစုတရား၄ပါးလက်ကင်ထားပြီးကျင့်တော့မလို့လားလို့လားကောင်းပြီဒါပြန်စီပွားရေးတက်ရတာအလိုလိုလားအကြောင်းချူလားအဲ့တော့တို့ဒုလိုနေရထိုင်ရတာမှာမိဘရဲ့ကျေးဇူးမိဘရဲ့မေတ္တာမိဘစေတနာတွေမပါဘူးလားဆရာသမားရဲ့မေတ္တာစေတနာကရုဏာတွေမပါဘူးလားကိုကိုတိုင်းကြိုးစားတဲ့ကံညာဝရိယတွေမပါဘူးလားအဲ့ဒီအကြောင်းဓမ္မကြောင့်ဘာပေါ်တာလဲအဲဒါကြောင့်မလို့စီပွားရေးတက်ရတာလဲအကြောင်းအကျိုးစီပွားရေးကြရတာလဲကဲ့ရခံတာလဲချီးမွမ်းခံတာလဲဟာဒါပြန်အကြောင်းအကျိုးပဲလို့ပိုင်ပိုင်နိုင်နိုင်သိလိုက်တော့အကြောင်းဒီပဒေသအကျိုးတိတမောပအကြောင်းကျုပ်ပေါ်ညာရှင်းတော့ဘာတည်လဲဝိသိကိစ္စတန်တရားတည်တယ်ဗျဘာတည်လဲဟေ့ရရပြောဘာတည်လဲဟေ့ဘသူကြောင့်ဘဝကြောင့်ဘညာကြောင့်စသည်အရသူများပေါ်လက်ညှိုးထုတ်เสียလွတ်သေးလားအကြောင်းကျုပ်ပေါ်ညာရှင်းတော့ဘာတည်ဝိသိကိစ္စတည်ပြန်ပြောပြန်ပြောအကြောင်းအကျိုးပေါ်ညာရှင်းတော့ဘာတည်ဝိသိကိစ္စဒါကြောင့်မလို့အကြောင်းကအဝိဇ္ဇာနဲ့သင်္ခါရနောက်ကပစ္စုပန်စီပွားရေးတရားချင်းအကြောင်းကကံညာဝရိယရှင်းလားဒါကြောင့်အကြောင်းဓမ္မပေါ်ညာရှင်းတော့ငါဘာကြောင့်လူဖြစ်တာလဲဘာကြောင့်ချမ်းသာတာလဲဘာကြောင့်စင်းရဲတာလဲဆိုတဲ့တန်တရားလာစရာလူသေးလားဟဲ့ဒါကြောင့်အကြောင်းတရားပေါ်မှာညာရှင်းတော့ဘာတည်လဲဝိသိကိစ္စတည်ရရပြောအကြောင်းတရားပေါ်ညာရှင်းတော့ဘာတည်တော့ရတာတဲ့အကျိုးကခန္ဓာဗဏ္ဍာလဲအဲ့ဒီခန္ဓာ၅ပါးဖြစ်ပြဘာသက်စာလဲဟာခန္ဓာ၅ပါးအချင်းချုပ်တော့ယုံနဲ့နတ်အချင်းချုပ်တော့ဘာနဲ့ပါလဲရုပ်ဆိုတာတခြားလားဖောက်ပြန်တာလားနာငါဖောက်ပြန်မှန်းတိတာရုပ်ကဖောက်ပြန်မှန်းနာငါဖောက်ပြန်မှန်းတိတာရှင်းလို့ရှင်းလားဟေ့ဖောက်ပြန်လိုက်ပျက်စီးလိုက်ဖောက်ပြန်လိုက်ပျက်စီးလိုက်ငါးပိုင်းငါးဆိုင်ဟုတ်ရဲ့လားဟေ့ဒါကြောင့်မလို့ရုပ်နာနှစ်ပါးခန္ဓာငါးပါးဖြစ်ပျက်တရားကိုအမှန်တိုင်းမြင်လိုက်တော့ခန္ဓာငါးပါးအကြောင်းတရားလားအကျိုးတရားလားဟေ့အကျိုးတရားဒါဖောက်ပြန်တာပဲဖောက်ပြန်တာပဲရတာပေါ့လေအောက်နာပေါ့လေနာတာပေါ့လေကျင်နာပေါ့လေမှဒါသူ့ပြမာကိုဖခင်ကခန္ဓာပေါ်ဘာရအောင်ဟောနာလဲခန္ဓာပေါ်ဘာရောက်ဟောခန္ဓာညာရောက်တဲ့အဲ့ဒါတခြားလားဒိဋ္ဌိဖြောက်တာလားဟဲ့ဒိဋ္ဌိဖြောက်ပါဘူးဒိဋ္ဌိကိုဘာကြောင့်ဖြောက်ပေးတာလဲဆိုတော့ဒိဋ္ဌိသည်ဘာဤရေတောင်းမြင့်ငရဲဤရေတောင်းမြင့်ဘာဤရေတောင်းမြင့်လဲရရပြဘာဤရေတောင်းမြင့်ဒါကြောင့်သူ့ပြမာကိုခန္ဓာပေါ်ဘာရောက်ဟောတာလဲအဲ့တော့ယောဂီတို့လည်းဘုန်းကြီးကယောဂီတို့လည်းခန္ဓာပေါ်ဘာရောက်ဟောတာဒါကြောင့်ယောဂီတို့မှလည်းရှိတာကခန္ဓာဘယ်နှပါအချင်းချုပ်ပါနဲ့ပါတရားနိုင်တဲ့ပူတယ်အေးတယ်လှုပ်တယ်ညင်တယ်တောက်နေတင်းနေနာရကျင်နေကြိုက်တယ်ခဲတယ်လို့ပေါ်လာတာလေးကဘာဖြစ်တာလဲဖောက်ပြန်တာဒါကတရားထိုင်မှမဟုတ်ဘူးအလုတ်ကန်းတွင်ဝင်နေစာရေးနေတယ်ခဏခဏလှုပ်ကတဲ့ပေါ်ရင်လည်းဘာဖြစ်တာလဲစက်ကတဲ့ပေါ်လာရင်ဖက်ကတဲ့ရားလာရင်ရစ်ကတဲ့အောင့်လာရင်အဲ့တော့အလုတ်လုတ်ရင်းနဲ့စီဝါရေးအလုတ်လုတ်ရင်းနဲ့လည်းခဏပေါ်ညံရောက်လို့အလုတ်လုတ်လို့မရလိုက်ရလားဘုန်းကြီးတို့လည်းစာကြည့်နေတယ်လှုပ်ကတဲ့ဆိုဩဆိုလို့ရှိရင်လှုပ်ကနေဆိုတာဖြစ်တာအဲ့ဒါလည်းမရှိတာကစာကြည့်မပြတ်ပါဘူးဗျစာကြည့်လည်းမပြတ်တယ်လို့ခန္ဓာပေါ်လည်းပါရောက်လဲ
เอ๊ะถ้าจำไม่รู้ตั้วยินลายอลุลุยินเนี่ยขานาบ่ญาญอลุลุไม่ยอมละล่ะอะลีอัจจิมั้ยลูกอ่ะบ่ามาอ้ามังเนี่ยชุนี้มันนี่อติเสกบุญฮอกแกบิบิดิมาหรอล่ะเนาะไอ้กวยโหก็เลยอคแม่หลู่บาเลยมั้ยหรอล่ะเอ้าหลู่แม่หลู่ฮ้อได้หลู่อ่ะแลฮ้อได้หลู่ได้หลู่อ่ะแลหลู่ได้ฉะได้หลู่อ่ะแลฉะได้จ้วยได้หลู่อ่ะแลจ้วยได้มาซ้าฉันน่ะงัดบ่ถ้าสิถ่าเว้ยแม่เลยมากั่วกูมาซ้าลูกกูงัดตาเว้ยหอกเลยล่ะเอ้เออถ้าจำไม่ได้ยกตัวซะซะมาโหมาตุ๊บิมาก็เลยนาก็เตียนาญาณก็แห่ไล่တော့ขันธ์ก็ผิดเป็ดชุได้ญาณก็อะแล้วเอาละผ่องเปลี่ยนนาไปเลยตีไล่တော့งานาเลยสรุปอยู่ลาออมล่ะบาตริสินตักกายาตริสินบาตริสินผ่องเปลี่ยนไปแล้วตีละเป็ดตาละเป็ดตาเลยเห็นไล่တော့ตาตระเดรีปยุบปยุบพี่တော့เป็ดพี่เห็นปิยอลาผ่องเปลี่ยนหมู่อสาถั่วล่ะอสาถั่วเลยตีไล่တော့บาตริปยุบโอ้สิดาเดดีเปียวผิดแม่ไก่อ่องหลุดแต่ซาเดดีบันเมียวสินน่ะแหละอาจารย์ชูตีไล่တော့บดุเตวิเศกะซาเตอาจารย์ดีอโจดีอาจารย์ดีอโจดีถ้าจําไม่รู้ปิ้งเต็มแม่ดิ4เจ็ดถ้ามานอกซ้องเฉ็ดก็ปฏิเสธตมุปาน้ําไม่เลยบาดีเตียมะแหละแม่ดีเตียมะวาตะนีจาวเตียได้บาเปียวเลยอาจารย์อโจน้ําไม่เลยอูลีน้ําไม่เลยတော့วิเศกะซาวิเศกะซาเนี่ยเตอตุรเกปิมตวยยောက်ตัตติเตยมาทาပြောပါလေလေဝိသေကိစ္စာနဲ့တေအတုရကေပြေမတွေယောက်တတ်အတုရကေနေဆံညာခနေခညာဆံရှင်းရှင်းလားအဲ့ဒီအတုရကေဒုက္ခများတွေ့ခြင်းလားဟေမတွေ့ခြင်းရင်ဝိသေကိစ္စာကိုပယ်တတ်ဖို့လုံမလုံဝိသေကိစ္စာပယ်တတ်ခြင်းဘာနဲ့ဘာနားလဲရမယ်အကြောင်းနဲ့အကျိုးရရပြောပါဦးဘသူအကြောင်းနဲ့ဘသူအကျိုးလဲခန္ဓာအကြောင်းနဲ့ခန္ဓာအကျိုးအခုတရားနာနေတာခန္ဓာဗရပါနဲ့လေဩတာပြည့်ခန္ဓာအကြောင်းနဲ့ခန္ဓာအကျိုးကကိုယ်အကြောင်းသိခိုင်းတာပဲဟုတ်ကဲ့လားယေအလုံးသဘောကျရဲ့လားဒါပြင်ဒီတရားသူများအကြောင်းသူပြမှာဆိုတာတရကပြတာတကယ်တော့ယောဂီလို့ကိုယ်အကြောင်းကိုသိဖို့ဟောပြီးတာရှင်းတော့ရှင်းလားယေအလုံးသဘောကျရဲ့လားဒါကြောင့်အတူတကယ်ဖြစ်ရဆိုနေဆံညခံညခံနေဆံနေခံညဆံအဲ့လိုမျိုးတွေတော့ခုနှစ်ရက်ဆံခုနှစ်ရက်ခံအတူတကယ်အဲ့ဒါဘုရားပါဠိတော်မှာဘယ်လိုတော့တွေ့လိုက်လဲဆိုတော့အတုရကေကိုကြားသွားပြီပေါ့တန်နရားနဲ့တေးတန်နရားကြီးနဲ့တေးသွားလာဘာလဲတေးလဲတေးရောအတုရကေပိတ်တာပါပဲသူလဲအဲ့တော့အတုရကေရွာကိုရောက်တော့နေဆန်ညခံဆိုနေဆန်ဆိုလို့ရှိရင်အိုးနတ်သမီးနတ်သားလာအောင်မြရတယ်ဟာဆွေနှမျိုးနဲ့ပြပြဆုံဆုံတော့ဒီရွာကပြပြဆုံဆုံလုံလုံလာဒီမျိုးကဒီလိုနေရတာပဲည6နာရီရောက်ပြီဆိုတဲ့အခါကျတော့လေ6နာရီရောက်ပြီဆိုတော့နေဝင်ဖြုတ်ပြလေ6နာရီရောက်ပြီဆိုသူတတ်မှတ်ထားတဲ့နေနမိတ်ရှိတယ်ညခံမနေနမိတ်အဲ့ဒီမှာဟာဒီယွာတကြီးအတုရကေယွာတကြီးကနေတော့ပါတော့ထွက်ကြစို့ဟေးထွက်ကြစို့အတန်နဲ့ကြီးနဲ့អော်လာအတန်နဲ့អော်လာပြီးတော့တယွာလုံးအရှုအရှုထွက်ပြရတာယွာတွေကနေအဲ့ဒီမှာပါတော့တတ်မှတ်ထားတဲ့သူတို့ညခမ်းမဲ့တတ်မှတ်ထားနေနေမိတ်အဲ့ဒီမှာตွားတော့ကတော့တကယ်မင်းသမီးမင်းသားလေးတွေတိုင်းမှာတကယ်ကိုနေဆန်ရတာဟုတ်ဗျနှစ်ပုံနဲ့နှစ်တမျှပဲချောချောလှလှလေးတွေအဲဟိုဘက်ကိုခမ်းမဲ့နဲ့ကိုနန္ဒမေကို6တချောင်းလေးချလဲချလိုက်ရောမွှင်းညင်းပေါက်တွေကကျဲလာတယ်မွှင်းညင်းပေါက်တွေကကျဲအဲမွှင်းညင်းကထွက်လာတဲ့အမွှေးတွေကဝက်မွှေးတွေလို့အနိချမ်းချမ်းတွေထွက်လာတယ်ဒီကတက်တွေကရှည်ထွက်လာတယ်မျက်လုံးတွေကတခါလဲပြုတ်ထွက်လာတယ်ပြုတ်ထွက်လာတော့ဇပိန်တွေကတခါလဲအယောင်တွေပြောင်းကုန်လာအနိယောင်တွေဖြစ်ကုန်ကြည့်ဦးမယ်ကြည့်ဦးမယ်သာပါလေတော့ဒါတော့ဘုန်းကြီးတို့အမာတွေဘုန်းကြီးတို့အမာတွေကလှတယ်လှတယ်လှအောင်လှတာလှပါစေဒါလက်ပြန်အောင်တရားမနာပဲနေလိမ့်မယ်ဘာရောက်နေပြောင်းလာလဲအနည်းရောက်နေပြောင်းလာပြီးတော့ခန္ဓာကိုယ်ကဘူးတွေထွက်လာတာဘာထွက်လာလဲဘူးတွေထွက်လာတာအဲ့ဘူးတွေထဲကနေပြီပုတ်တွေသွေးပုတ်တွေထွက်လာဖြစ်လာတာအဲ့ဒါကိုလက်သေးကလည်းအကုန်လုံးရှည်ထွက်လာတာအဲ့ဒီမှာအတုရကေခန္ဓာပုံကလေတကောင်နဲ့တကောင်အဲ့ဒီခုနပြောတဲ့ထွက်နေတဲ့ဘူးတွေကိုလေတကောင်တကောင်ကုတ်ဖဲ့တာကုတ်ဖဲ့တော့ပါလာတဲ့အဲ့ဒီပြီပုတ်သွေးပုတ်တွေကိုတကောင်တော့ပုတ်ကစားတာစားတကောင်တော့အတုရကခါခုံးမိတာလေတကောင်တော့အတုရကအောက်ကနေပလက်လှန်ပစကြီးဟာတကောင်တော့အတုရကအပေါ်ကနေရိုက်တာရိုက်တာရတဲ့သွေးတွေကစီးချက်အဲ့တော့အောက်ကသူတွေကတောက်တာအဲ့ဒီအရိုက်ခံတဲ့အတုရကရိုက်ပါရိုက်ပါဩနေတယ်သူကလေအရိုက်ခံမှတော့တက်တာတဲ့ကဲနဘန်းသမားတွေလို့ဖြစ်နေတာဟမ်နဘာနမိုင်းလို့ဖြစ်နေတာသူကအရိုက်ခံမှတက်တာလေဗျာကဲအဲ့တော့မနေ့မိုးလင်းပြီမနေ့အောင်တက်ခါနေအောင်လာတော့မှာပေါ့နော်အောင်တက်ခါနေပြီဆိုတဲ့အခါကျတော့အတုရကေခေါင်းဆောင်ကြီးက
ปียนจ้าซูเฮ้ปียนจ้าซูอาจารย์นะจีเนออล่ะไอ้จ๋ามาอชูอชูเนี่ยเปลี่ยนมินุมหาดิสั่นย่ําแม่นันเมยเป็ดโกนี่แหละเผ็ดกันด้วย6ช่องแล้วฉะไหลย่อมุ่ยญินปอกดิเปลี่ยนสีละเลยดิขานาโกเดก็ถั่วละอมุ่ยเลยนุ่นๆเลยดิผิดละอะต้ายีก็เลยช่อๆลั่ละเลยผิดละอ้าช่อๆลั่ละเลยตะเนกงสั่นซาญาจ่ายลาเปียมิถั่วจ้าซูหูถั่วยาเปียมิอ่านี่จ้ะอะกะสั่นแล้วเปลี่ยนจ้าซูหูเปลี่ยนละจ้ะเปียมิดีโลเนี่ยคันย่าละนิสัญญากัน900สา900กันเนี่ยอตุรเกดุขะကိုဘယ်လောက်ထိခံရတယ်လဲလို့မေးတဲ့အခါကျတော့မှတ်ထားယောဂီတို့လူအနှစ်နဲ့တွေ့အနှစ်900လူအနှစ်နဲ့တွေ့အနှစ်ဘယ်လောက်လဲ900လူအနှစ်နဲ့တွေ့အနှစ်ဘယ်လောက်လဲ900အနှစ်900ပြန်ပြောမယ်နော်လူအနှစ်နဲ့တွေ့အနှစ်900အမဟုတ်မဟုတ်အတုရเกအနှစ်နဲ့တွေ့အနှစ်900အတုရเกအနှစ်ခံရမယ်အတုရเกအနှစ်ပေါင်း900 900နော်အဲ့ဒီသူတရက်ကိုလူအနှစ်နဲ့တွေ့မလို့ဟမ်အဲ့ဒီအတုရကဲနေဆန်ညကအတုရကဲတရက်ကိုလူအနှစ်နဲ့တွေ့ရ3ဂတိနဲ့6တန်း3ဂတိနဲ့ဘယ်လောက်လဲ6တူတရက်တူတရက်အတုရကဲတရက်ကိုတဲ့3ဂတိနဲ့6တန်းအရှင်မဟာမောက်ကလန်ကိုယ်တိုင်ကြွပြီးတော့မှပြန်ပြီးတော့မှမြမလူပြည်မှာပြန်ဟောတဲ့တရားအဲ့ဒါကိုဘုရားကထောက်ခံချက်ပေးတာငါဘုရားဟောလဲဒီတိုင်းဟောပါမယ်တဲ့ဘာပြောအရှင်မမောက်ကလအဲ့လိုသွားသွားဆိုဘာလို့သွားလဲငရဲပြည်သွားဆိုဘသူတွေဟေးအကုသို့များလို့မငရဲကြနေကြပြီမင်းတို့အကုသို့မများစေနဲ့ဟာအဲ့လိုမျိုးအကုသို့လူတွေကုသို့လောရမှာညော့နေလာရင်အရှင်မမောက်ကလအဲ့လိုကြွကြွပြီးတော့ဟောတာအခုလည်းဖုန်ညာအဲ့လိုကြွခြင်းနာနော်ဩစရတကာဓမ္မတွေဟောပေးခြင်းဒါအဲ့လိုလည်းမသွားနိုင်ဘူးဟိုးဟိုးသွားဖို့နေတာတတော်တော်မခုန်နိုင်ဘူးဟုတ်လားနော်အေးအေးဒါကြောင့်မလို့အရှင်ကောင်းအရှင်မြတ်ကြီးတွေဒါဝိမာဏပေတဝိထုပါဠိတော်မှာတိုက်ရိုက်လာပါတယ်ဟုတ်ကဲ့ဟုတ်လားဟေ့ဒါကြောင့်အလွန်မတန်ဒုက္ခတာပေါ့ပြက်ပြက်နေတာတကယ်တမ်းဒုက္ခရောက်ပြီဆိုတော့ကအလွန်မတန်ကြောက်စရာကောင်းတယ်မဟာမေတ္တာဝိတကဆက်မှာသွားကြည့်ဒီအတုတကယ်တွေပဲမဟာမေတ္တာဝိတကဆက်တိတ်ကြောက်စရာကောင်းတာဗျအဲ့ဒါမျိုးဘုန်းကြီးပပ္ပင်စအလိုလိုက်တိတ်မိုက်တဲ့သားတဲ့တရားနာမည်လေးကတိတ်ကောင်းတဲ့တရားနောက်များအကြောင်းကျိုးညင်ညွတ်လို့ရှိရင်ဘုန်းကြီးဟောပေးပါမယ်အခုတော့ကြောညာဒါကူကြောညာပေးသွားတာတိတ်ကောင်းတဲ့တရားတွေပပင်စအလိုလိုက်တိတ်မိုက်တဲ့ပါတိတ်ကောင်းတဲ့တရားတွေဟုတ်မလားနော်နောက်လှိုင်းကရဲ့နဲ့လင်းငယ်ရှင်တိတ်ကောင်းတဲ့တရားတွေပေါ့ကဲကောင်းပြီထားကြတော့ဟိုမှာကြည့်အဲ့တော့ဒါဘာကြောင့်မလို့သူတကယ်ဒုက္ခရောက်ရတာလဲမေးတော့တန်တရားနဲ့တည်လို့ဘာနဲ့တည်တာလဲဟဲ့တန်တရားရှိရတယ်လဲဘာနဲ့ပါနားမလဲလို့လဲအကြောင်းနဲ့အကျိုးအကြောင်းတည်အကျိုးတည်ဒါကြောင့်ပရိစ္ဆတ်သဘောပါနားမလဲပဲနဲ့တည်ရဲ့ဘာတည်တရားမှာလဲကြောက်တယ်တရားမှာဘာဖြစ်လို့တေကနေသူကြောက်ရတာလဲမေးတော့အတုရကဲနမိတ်ကြီးမြင်လို့ရှင်းမလားဟေ့ဘာနဲ့တရားလဲတန်တရားနဲ့တရားတာဘာနဲ့တရားလဲဟေ့တန်တရားနဲ့တရားကဲအဲ့တော့တန်တရားကင်းဖို့အတွက်ယောဂီတို့နေ့တိုင်းခန္ဓာဘာဘာရအောင်ဟောတာလဲတရားတရားလားတစ္ဆာတရားလားဟေ့တစ္ဆာသူကဘယ်တရားကိုအခြေခံတယ်လဲပရိစ္ဆာသမုပ္ပါတရားဒါကြောင့်ပဋိစ္စသမုပ္ပါတရားခန္ဓာညာရောပဋိစ္စသမုပ္ပါနားမလဲမနဲ့သိရင်ဘာတည်တရားမလဲကြောက်တဲ့တရားဘာတည်တရားမလဲဟဲ့အဲ့တော့သူ့ပြမနတ်တန်းနဲ့နတ်သမီး900လဲပဲခန္ဓာပေါ်ဘာရောက်ကြရလဲညာရောက်ကြတော့အော်ဟုတ်တယ်နော်အကြောင်းအကျိုးပဲအကြောင်းအကျိုးပဲလို့အကြောင်းအကျိုးပေါ်ညာရှင်းတော့ဘာတည်ဝိသေကိစ္စအတည်ခန္ဓာပေါ်ညာရောက်တော့ဘာပြုတ်ဒဲဒီပြုတ်ခန္ဓာဖြစ်ပြက်ဘာသစ္စာဟဲ့တိတဲ့ညာကဟောတိတဲ့ညာကမကသစ္စာတိလိုက်တဲ့တကြောင့်မတိတဲ့အဝိဇ္ဇာတဏှာဥပါဒံကံနေလဲမချုပ်လားချုပ်လားဟဲ့ခန္ဓာပေါ်ညာရောက်မှာတော့ဒီဘက်ကဒိဋ္ဌိဝိသေကိစ္စတွေပေါ်ကွင်းရအောင်မလားဒိဋ္ဌိဝိသေကိစ္စပေါ်ကွင်းမရဘဲနဲ့ပိုင်ပိုင်နဲ့ညာနဲ့ဆုံးမြတ်ချက်ချလို့ဒိဋ္ဌိဝိသေကိစ္စသိရတယ်ဆိုတာဘာသစ္စာသိတာလဲဟဲ့ဘာသစ္စာသိတာလဲသမုဒိယသစ္စာမှာတေပေါ့ယောဂီတို့ရဲ့နောက်ထပ်အတုရကေခန္ဓာဒုက္ခရစရာလို့အောင်မလားအတုရကေခန္ဓာဒုက္ခရဲ့ချုပ်ရငင်းရတင်းရကဘာသစ္စာလဲအဲ့ဒီမှာသစ္စာ၄ချက်စိုက်ပြီးတော့ဒီဇံသူ့ပြမနတ်သားနဲ့နတ်သမီး900ဘာတည်သွားလဲပောရဗန်တီခန္ဓာပေါ်ဘာရောက်လို့ဒါဖြင့်ယောဂီတို့ကိုဒီကနေ့တင်ပေးနေတဲ့ခန္ဓာညာပဋိစ္စသမုပ္ပါဒ်တရားဆိုဘာတည်အောင်ဟောတဲ့တရားလဲယောဂီတို့လည်းကြိုးစားရင်မရောလိုက်ရနိုင်လားဘာဖြစ်လို့ခန္ဓာရှိတယ်လေကြောင်းကျိုးတည်မယ်လေသစ္စာတည်တယ်လေဖြစ်ပြမြင်အောင်ကြိုးစားမယ်လေမရောလိုက်ရနိုင်လားဘာလို့မရနိုင်မှာလေဒါလေးများရသွားလို့ပျော့ပျော့နေလိုက်ပါတော့ဟုတ်လားตาနဲ့ပြောပြောတမိနဲ့ပြောပြောဆွေနဲ့ပြောပြောယာတုပါဝါအာနာနဲ့ပြောပြောချင်းလို့ပြောကိစ္စမရှိပြောအပဲမကြောက်ဒီအတိညာမျိုးဖြစ်ပြမမြင်သေးသမျှကာလပတ်လုံးယောဂလိုပြောချင်းမတန်သေးဘူးဗျရှင်းတော့ရှင်းလားဟေ့ဒါကြောင့်တစ်ဖြစ်ပြမြင်အောင်လုပ်ပါ
นี่พี่เบี้ยมองอ่านเลยบ่าต้องพี่เบี้ยส่งอ่านเลยบ่าเผยร้อยอย่างเลยมันมีอะไรเลิกบ่าเลิกยังยาวเลยไหมใช่ไหมใช่ไหมอะเลิกมันเลิกที่ว่าเนี่ยอาไม่ชอบอ่านเนี่ยเขาบอกว่าอะไรเส้นไม่ได้กันมีอาไม่กลัวมันกายยินเนี่ยตีได้เด้ตัวใจอะไรแต่คนเลิกอ่ะไม่เลิกเลิกบ่ได้ไม่เลิกละเลิกได้ไหมเกิดอาจารย์มันอาลุอมิบาเดหูมาตุบิมาณตาโตระบันเลยตีย่อหูมาไงเย็นน้ำไม่ทิมีดารามาบาไปตัวเลยเปียกไงเย็นน้ำไม่เลยบาไปตัวเลยขานาบาบายเอาตัวเลยอะไรใจตัวลุนี่เลยจ้ะตู้เดมันเสมิชาลาเสชาลาไอจารามาเทียบยูลุงไงเย็นเปียกมาจ้ะตู้เดมาจีแม่มาลาเปียกมาลาเฮเตียงบาดีเตียมาเลยเปียงเตียจ้ะไงเย็นเจ้าเสียลุดีละเสมิชาอยู่ละแต่จ้ะเปียงเตียพิมาเปียกบาเลยแต่ยังยกระดับต้นสัตว์ได้บ่อาเป็นลีบ้าก็เสียชั่นเล็กชั่นล้มยาวชี้เปลี่ยนเด็กพี่เอาจูซาบ้าเปลี่ยนเด็กพี่จริงขันน้าบ่เนี่ยเอาจูซามีอัตุจับบาสูลุไตตุยเนี่ยไก่นายสีตัวบีตัวจ้าองสุบยา